Ambi dhammantaranangesami Dudiyambi thangantaranangesami Dudiyambi bodhantaranangesami Dudiyambi dhammantaranangesami Dudiyambi thangantaranangesami Dudiyambi bodhantaranangesami Dudiyambi dhammantaranangesami Dudiyambi thangantaranangesami Ranagamana Bribonam Panadi Bada Viram Nitheka Badan the Mariami Adina Dana Viram Nitheka Badan the Mariami Abhyama Zariya Viram Nitheka Badan the Mariami Mudawada Viram Nitheka Badan the Mariami Turamira Yamidabamada Dana Viram Nitheka Badan the Mariami Vikala Bhozana Viram Nitheka Badan the Mariami Nisa, Pida, Vadida, Viduga, Tadana, Malaganda, Vilebana, Dharana, Mandana, Vibhudana, Dana, Viram, Nitheka, Badanta, Mariyami. Osadiyana Mahadiyana Viram Nitheka Badan the Mariyami Osadiyana Mahadiyana Viram Nitheka Badan the Mariyami Sividam Sazamanobi Sazamanobi Tekha Braham Nasazami Nasazami Sividam Ateku Sazamanobi Sonyanya Dali Tekha Braham Tila Tekha Bhudomya Go Nasa Zami Masondo Bhapya Idame Bhonya Adho Akhayam Ohan Hotu Idame Bhonya Bhagam Tabadadana Dema Pitrane Nabadhima Bamanagadam Bodhada Pramada Dilambaru Angadawa Dama Abamade Nadambadita Mogo Tabagan when Yogi Tudor de Bonokmia Mulan Nepia Sambo Lingago Nina Piabia Yusso Budo Java do Kamiya ဘုန်းတော်အနန္တနဲ့ပြည်သူနှမှုသောရှင်တော်မြတ်ဗျာဘနာယူကျလက်ဆုံမိုးရွှေရှိခိုးကိုက်ပြီးဘုရားသားတော်ရဲ့အစေဖြစ်သွားတော်မူသောခြေသူတော်ရှင်အကမဟာပန္တိတာမဟုတ်ဘုရားတော်ဘုရားကြီးခြေသူတော်ကုန်းတော်ညာတော်တို့ကိုအမြဲတာဝရဥဒိတ်မှာတားပြီးဆရာတော်ဘုရားကြီးမှပြိတ္တကသုံးမုံကိုမွေနောက်ကြောင့်အနေသားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြ သုံးမဟောကြွားတော်မူတဲ့ဥပနိဒိယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးသာထားသလောက်ညာရောက်သလောက်ကိုတက္ကရာကမတွေအားကျေးဇူးပြုသွားပါမယ်။
ငါဒီမုတ်ချတရားမြေသုံးခေါ်ပွားကြပါရန်ဦးတဲ့တရားလေးတွေချင်းချိခဲ့သားကြရအောင်ဒီနေ့1389ခုနှစ်တပူတွဲလာပြီးရောရှိရဲ့နေ့ဆယ်နှစ်ညတည်းနဲ့ကျင်းပလာတဲ့မဂ္ဂဥပဒနာတရားစကားပွဲရလေ9ရက်မြောက်တဲ့နေ့ညပိုင်းတရားနောက်တော့9ညပဲကျန်ပါတော့တယ်ကြီးပစ္စည်းကဟိုဘာကြီးမလို့လူလို့ရတယ်နော်ကြည့်တို့ပြီးတာပဲဟိုဘလောက်ညာညာခေါင်းလောင်းသွန်းတဲ့ကြီးကကြီးတယ်မှာအညာဆုံးရေဟိုရေပိုက်ကောင်းကြီးတွေတော့ပါတော့အကုန်လုံးသုံးလို့ရတယ်နောက်မိကျွေဟိုကြီးတွေရတယ်ညံ့နေအဲ့ဒါလည်းသုံးလို့ရတယ်ဖះသွန်းတာကြောင့်အဲ့ဒါထည့်လို့မရဘူးပေါ့အဲ့ဒါဒါအခုကခေါင်းလောင်းသွန်းမှာအကုန်လုံးအရေးကြိုးမှာအဲ့ဒါလေးလည်းနည်းနည်းကြုံလို့လို့ဆိုတဲ့သဘောပါဒုံလဘတရားလေး၅မျိုးနည်းနည်းနားထောင်သံမနုတ္တတဘောဟာဒုံလဘဒါကြားတော့ကြားဘူးနေကြမှာပါဘုရုပါဒဒုံလဘသရသံပတ္တိဘောဟာဒုံလဘပပ္ပတိတဘောဟာဒုံလဘတတ္တမသဝနာဒုံလဘအတိဒုံလဘဒီဒုံလဘတရား၅မျိုးဒုံလဘဆိုတာအလွန်လွန်ရခဲတာကိုဒုံလဘလို့ဟောမိတာပါဒီဒုံလဘတရား၅မျိုးဘုရားကိုယ်တော်မြတ်ကြီးကတခြားသောတရားတွေကြတော့အမေးများရှိလို့တော့လည်းကောင်းသို့မဟုတ်ကျွတ်တောင်းဝင်တဲ့ပုဂ္ဂိုလ်ပေါ်ပေါက်လာလို့အကြောင်းကြီးငယ်ရှိလို့တော့လည်းကောင်းဒီလိုတွေဟောလာတာဒီဒုံလဘတရား၅မျိုးကျတော့ဘယ်သူမှတောင်းပန်စရာမလိုနေ့တိုင်းဟောတာတရားမပြဟောတာဆုံးကပြန်လာလို့ခြေသေးအပြင်မှာခြေတော်ဆင်းနေလို့ရဟန်းတော်တွေနားမတော့လာဝိုင်းလာပြီဆိုရင်ဒီဒုံလဘတရား၅ပါးဟောတာပဲနေ့တိုင်းဟောတာတက်တော်ခြေသေးဝါတော်45ပါးတက်ဖျားဖျားကားလာလေ45နဲ့ပါနေတဲ့ဟောတာနေတဲ့ဟောတဲ့တရားအဲ့တော့မပြတ်မကွက်နေတဲ့ဟောတဲ့တရားဆိုဒီဒုံလောတရား၅မျိုးတည်းပဲရှိတယ်။ဘာဖြစ်လို့နေတဲ့ဟောလဲအရေးတကအရေးကြီးတုံးလို့ဘောလူဖြစ်လူဟာရခဲ့တယ်တဲ့ရခဲ့တာဘောရခဲ့တာဘောအဲ့တော့တမန်လူပုံစံပေါက်ခါများလူတော်မှအမှန်တန်ရခဲ့သေးတာကိုစဉ်းစားကြည့်ရင်ကိုတယောက်ကသုခတိပုံစံလူကိုရုပ်ခန္ဓာထဲမှာမိတွဲနေရတဲ့ပိုးမျိုးပေါင်းကအမျိုးပေါင်း80အကောင်ကြီးဘောင်းမှာမရည်မတွက်နိုင်ဘူးကြည်သာအဲ့ဒီရဲ့ပိုးမျိုးပေါင်းရှိတာမရည်မတွက်နိုင်တဲ့အကောင်လေးတွေကိုယ်ခန္ဓာနဲ့ကိုယ်ရုပ်ခန္ဓာတွေမှာမှီတွဲနေရတဲ့ပိုးမွားလေးတွေဟာဘယ်သောခါကာလဘယ်တံတရာမှာဘယ်ကဘာကြကမှာလူဖြစ်လူကလူဖြစ်လူကရတာမြင်တော့မရလေဒီလိုမိထားပါအဲ့တော့အပေလေးပုံစံနဲ့ဆိုင်အဲ့တော့သူဂတိပုံစံကဖြစ်ခဲ့တယ်သူဂတိပုံစံထဲမှာလည်းလူဖြစ်လူကပိုးပြီးကလာရခဲ့တယ်အဲ့တော့စီးတဲ့ဥစ္စာအတွက်နဲ့လူကြီးလူကရခဲ့တယ်ဘုရားကဟောတာတော့မဟုတ်ဘူးစီးစိမ်တွေ့နေတာဟောကြသလားသူလိုချင်းလူတို့စီးစိမ်နေမှာအကြီးကျယ်ဆုံးဟာလေးကျုံသနဲ့ဆက်ကြမင်းတို့စီးစိမ်ဟာဒါအကြီးကျယ်ဆုံးပဲအဲ့ဒီလေးကျုံသနဲ့ဆက်ကြမင်းတို့စီးစိမ်တော်မှကာမောဟနတ်ပြီ၆တဲ့ကအောက်ဆုံးနတ်ပြီဖြစ်တဲ့သုမာရီနတ်တို့စီးစိမ်နဲ့ဇာလိုက်ရင်အပုံတသိမ့်မို့လို့ဓမ္မတော်မရှိဘူးဆိုပဲဒီစီးစိမ်အတွေ့နဲ့လားဒုံလဘတရားဟောကြသလားသူဒေဝတတဒုံလဘဟောပေးမှာပေါ့ဒါလို့မဟောဘူးနောက်ကနတ်တို့စီစဉ်တယ်မြမတို့စီစဉ်တာအနိုင်စားမကြီးตาပြန်ရောမြမတက်တာဒုံလဘဟောပေးမှာပေါ့မဟုတ်ဘူးမနုတက်တာဘဝတော့ဒုံလဘလူဖြစ်လူကရခဲ့တယ်လူဖြစ်လူလူဖြစ်လူကရခဲ့တယ်ပဲဟောတာဘာလို့လူပြာမှာဖျားပွန်းလို့ရတယ်ဒီကိုအဲ့တော့ဒီလိုဘာသာကြဘာသာမှကြတော့မြင့်မြတ်တဲ့ဖျားဆိုတာတဲ့နှိမ့်ကြတဲ့လူပြာမှာမဖြစ်ကောင်းဘူးတဲ့ဒါသူတို့စနစ်ကြမှာနားမလဲပဲဟိုရန်တုတ်ရတာတွေကိုလူကမှလူသားမှဘုရားဖြစ်တတ်တာဘယ်နတ်ကမှဘုရားဖြစ်လာထုံသာမယူဘယ်ပြမားမှဘုရားဖြစ်လာထုံသာမယူကြည်တန်ပါရမီမဖြည့်ပဲနဲ့လေဘုရားဖြစ်ရထုံသာမယူပါရမီဖြည့်တယ်ပါရမီဖြည့်တယ်ဆိုတာအဲ့တော့ကံညာဝရိယဒီသုံးမျိုးစုံကြီးအောင်အထူးကြိုးစားရတာပဲဒါကိုပါရမီလို့ခေါ်တာပဲစဉ်းစားကြနတ်ကြီးရတော့ကံပုံတက်တယ်ညာမလို့ဝရိယမလို့
干有味的等等，稍微的比多你的包，老干啥的，发的苦嘛没有，干包的等，你们老不会的，你们老，不要老不会个了，把人民皮肉片那么嘞，在努力的包包啥吧，然后不要阿浪多面，故作高傲的比龙路，那边那边要的卡，那代表白他妈的有同他们几乎。地某地条地构造，地方扫地地干，路边面边些啦，路边嘛，培养培养构造班的，都歪批了啦。那个爸那爸妈，咱怎么他的就在路高面面边，高面边就的，咱不接的过来批送的，咱要接的批了，走的不的路，别妈比较大呗。都说别妈在当兵，别妈的有同咱们有。地某地条地构造，地方扫地地干啦，路边面边些啦，路边嘛，都歪一边呀，哎，把人们批啦。Hello, Pyama Pira, Zambon Tete, Kamalu Nyamalu, Uyamalu, Zambiti Tete, Pidong Nida Pongi, Teluva Bautaba, Nabiya, Kambo, Nyamalu, Uyamalu, Pyama Pira, Zambo, Kanya Uriya, Tomu Lomolo, Tubi Jaro, Kanya Uriya, Tomu Tuniva, Ma, and Logi, Jibabo, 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 Zone, a day Kangla Shiba Oma, Pizoba Nyanet, Toma Oma.无理啊！你那比来说来表来说来，那么多家家九十八号嘛，干娘无理啊，走你嘛！对，干娘无理啊，走娘九十八嘛，九十六批的六百块钱的，他们八厘米批的，八厘米批是吧？干娘无理啊，批到九十二了，他八厘米都考了呗。别老别那边嘛，八厘米批了偏没得嘞，别那边嘛，八厘米批了偏没得嘞。这路的生意家哪没得了？八个家八个嘛的个。你那得培养的，你家的绿瓜、绿皮绿瓜嘛，没去搞木的，养豆啊那个，绿大嘛培养起来的，都绿皮的，到这帮这个那个那个你喊那皮不的，里亚的皮不的，包包不的，不米的难买的，里亚咱们里亚不米路靠的，这龙没他吧，咱们培养过来嘛是，好家伙，木的种了吧，这样搞吧这个，没弄咱家把娃种了吧，绿皮绿瓜压根的，绿皮绿瓜压根的都人那边。这个把路路也让咱们空巢叫老些难呗。后来那这个丢皮嘛，路路路也咱们敞篷拿老些难呗。他的面拉巴拉，先别说的了，路皮路啊，压根的做的。那个印尼人那个嘛，路也咱们敞篷啊，叫里亚老些那边。地路的白路路什么嘞？都到偏走路的么了路啊？地也牛的嘛，巴布在那几张路啊，雷牛些的，路雷牛些的，白路牛的是吧？我爷爷那丢的路。这雷山呢丢点路，贵家呢丢点路，路呢丢点路。哎呦，老板呢？你路老板呢？准备大包要什么药？哎，老板路的路你们走路行？哎，第一呢，备大包要米；，没第一呢，备大呢丢的。第二个，比如话的偏没得，来备大呢丢的路的，伢子偏没包包。老板呢的路是老板呢的，我也包。没地给嘛了，你也把那土地，地呢我也比较比，这萝卜多少呢？在现在买的，北站呢，住了我也站呢，住了北站呢，住了我也站呢，住了。特别印尼啊，这南岸路地又比这比喽，阿非加这来喽，这牛的呗，西边嘛，不，那这个摩哈呢，你路摩哈呢，地人，这里上，没地给嘛了，这里上的住的住的地，地多了，这里上我要比。这边讲你比其他的爸爸家爸爸妈的，地都没有，地没有的，在谁家了嘛？不，在路上那人家谁的嘛？那太大那不够的，不买干么的？不买干么的？老没他吧？要不要个人没出路了么的？没路子了，爸爸中了吧个？哦，地的咋的？就用手机过来的，就当我的，这不我看那边，就当我的不够的，这么一个月，没路子了，爸爸中了吧？路手机，这老没他吧？这边俺这里也没有啥个。姑姑啊，就个，比如牛杂的，怎么包他家吧？大妈包过的毛布，大妈包过的毛布，那地杂的，地杂的，偏过的买的，好几种的呀，我表白了地杂的呀呗。特别大米肉，好几种的呀，我表白了地杂的呀呗。其他那啥，没说牛家的家的，谁进那的呢？地杂的好比八卦的，那空那是干嘛表的呗？这空的嘛表的一点不呀？看那个哪妈的，看那个带动的。这龙没打吧？这边朋友嘞，他家这边大米呗，大米他水牛的个，啊，谁见他在那来拔的呀？好不呀没？哎，那龙跟那里比龙没皮肤喏，东龙跟那里多比龙没皮肤喏，别人家的牙医的快切比龙没皮肤喏，爷爷他家在那有比龙没皮肤喏，啊，谁见他在那？啊，谁见他在那？把好不呀嘛嘞？
ဒီသားတဲ့ဟောပြရမှာဗောနောက်ကဖျားသကနားထောင်သွားပြင်းမြေဖျားသကမြေဝမကြနားထောင်သွားပြင်းလဲဘာတရားဟောပြရမလဲအဲဒီလိုသဘောပေါက်တာပါဟုတ်ဗလားဒါပြင်ဟောတတ်တဲ့ပါးစားနဲ့ထောင်တတ်တဲ့နားနဲ့တွေ့ကြုံနေတာဒါသစ္စာတရားဘို့လေသဘောလို့အောင်မိတာပါဒီသစ္စာတဲ့နဲ့တွေ့ကြုံစုံစည်းဝင်ရတဲ့ဒီနေ့ပြင်ခန္ဓာပရိစ္ဆေမတရားနဲ့တွေ့ကြုံစုံစည်းဝင်ရတဲ့တပည့်သားမျိုးတမင်ရွေမနုတ္တရဘဝတုံးလို့ဘာလို့ဟောတော်မူကသည်ဘယ်အမေရိကန်သတိဘယ်အာရဂျင်နာသတိဘယ်တရုတ်သတိမှာဘယ်အိန္ဒိယသတိမှာမပါသလုံးမေးထားပါနောက်တခါဗုဒ္ဓဘာသာဒုံလဘလူပြည်လူဘရာခဲ့တာမှန်တယ်သို့သောလူပြည်လူဘရာခဲ့တာတဲ့ဖခင်တစုဘုံမှာပို့ပြီးတော့ခရင်တယ်ဘုရားလူဖြစ်ဖို့လူတသိန်းချီတော်မှာလူသူလူသားတသိန်းချီတော်မှာဖခင်ဖြစ်အောင်ယူသားရတဲ့ကြောက်ကြောက်သောအာဂန်ဒီတဦးတယောက်ပေါ်ဘုရားခရင်တာကိုတို့လူပြည်သူဘရာခဲ့တာမှန်တယ်သို့သောလူပြည်သူဘရာခဲ့တဲ့ဖို့ရအဲ့ဖျားပွင့်ရကာလပို့ပြီးသလားခရင်တယ်ဇလုံးမိဒါပါနောက်တခါပို့ခရင်တဲ့အမျိုးကဒီထဲမှာတော့မပါဘူးပို့ခရင်တာကဖျားပွင့်ရကာလမှာဖျားစကနားတော်မှတ်သားလိုက်နိုင်ခြင်းဆိုတဲ့တပည့်သားပြည်ပြည်တပည့်သားကြီးဖြစ်နေစုံစည်းဘပို့ခရင်တယ်တဲ့ခရင်တကခရင်ဆုံးနေအခုလွယ်တကူနဲ့ကျွတ်ညှဆုံးသီးလို့နေရပါပြီအကြောင်းကောင်းနဲ့ပေါင်းစုံညီညွတ်လို့နေရပါပြီသူတို့အောင်ဖြစ်တဲ့ဘုံမှာပါတယ်ပြီးဆုံးနေရတဲ့ပုဂ္ဂိုလ်တွေသလုံးမိဒါပါနောက်တကသရသံပတ္တိဘောကဒုံလပါကျရဏသုံးပါးအကျွင့်မဲ့ယုံကြည်တဲ့ပုဂ္ဂိုလ်တွေဒီတရားပေါ်ရောက်ကြတာပါလားမှန်ပါဗျာဒီလိုသဘောပေါက်တာပါအဲ့တော့ကျရဏသုံးပါးနဲ့အကျွင့်မဲ့ယုံကြည်ခြင်းမရှိတဲ့ပုဂ္ဂိုလ်တွေဒီတရားပေါ်မယုံမရောက်တာပါပဲသလုံးမိဒါပါဒါမှမဟုတ်နဝင်ရှုတဲ့တစ်လုံးမှမပါတဲ့သစ္စာတရားပေါ်မျိုးဆိုတော့ကငွေပြီးပြီးတော့မှအတော်ခိုင်းလို့ခေါ်လို့ရတယ်မျိုးမဟုတ်ဘူးအရင်ကပြောခဲ့ပြီလေဟုတ်ဘူးလားဆေးရတရားစကားတဘောလောက်ဝင်သားမှာတရားကိုဆယ်သိမ့်ပြပါမယ်ဆိုတော့ဟေ့တရားကိုသိမ့်ကြပေးလဲမဝင်ဘူးကလေဘယ်နဲ့လုံးမလဲခင်ဗျားတို့ကျတော့ဘယ်သူကဘယ်နှပြပေးလို့ဒီတရားကိုရောက်လာကြတယ်လေဘာဖြစ်လို့ရောက်လာကြကိုတတ်တာတရားကတွန့်လို့လဲလို့ကိုတတ်တာတရားတွန့်လို့လဲလို့ဒီတရားမျိုးမှာအပယ်လီပါပေးရသိအေးစီရတဲ့တရားတဲ့ဒီတရားမျိုးမှာဥနာတိလို့ကနေပေါ်မှာကအရောက်ပူသွားနေတဲ့တရားတွေထမပါငါတွေမှာသိတဲ့ပေါ်တာနာတွေတက်စစ်စစ်မှန်မှန်နဲ့တလူတွေအဲ့တော့သစ္စာတရားမှာနာကြရင်တတ်တာတရားရှေ့ပြေးထားတဲ့ပုဂ္ဂိုလ်ရောက်လာကြတယ်ပွဲနေ့ကပပိစိတ္တဘာဝဒုံလဘလူပြီးရမ်းပြီးရောက်ရမ်းပေါ်ရခဲ့ဆိုတာမှန်တယ်သို့သောဒီတဲ့ပုံတော့အိဗေကောင်းတာကအကျွတ်လို့အာထုတ်နေတဲ့ပုဂ္ဂိုလ်မှမြင်ပပိစိတ္တဘာဝဒုံလဘလို့အောင်မိထားပါဘာကြောင့်ဟိုပိစက်ကတရားကပုံနိုင်ကြီးဘုရားဟောတဲ့နေရာကျတော့ဩနာသိဝဲကြီးရဲ့တို့မှာလူကင်းကိုကျိုးသာအားထုတ်တဲ့ပုံကိုယ်တို့ဖိတ်ခုလို့ဆိုထားတာကိုအဲ့တော့ကြားတော့မှာတော့မဟုတ်ဩနာသိဒုက္ခဘေးတို့နေပေတဲ့ကနေလူအကျွတ်လို့အားထုတ်တဲ့ပုံကိုယ်တို့ပတ္တိတဘာဝတုံးတော့ဖိတ်ခုလို့ဆိုသည်ဘယ်လိုဘောပေါက်တာပါနောက်တခါအခေယနာကခေယနာသတ္တမသာဝနာအတ္တိဒုံလဘဒုံလဘကခေယနာအတ္တိကလွန်စွာလွန်စွာအခေယနာကအခေယဆုံးပြပါစဉ်သစ္စာတရားနာကြဖို့အခေယင်းဆုံးပဲ။ဗာတရားနာကြဖို့အခေယင်းဆုံး။အဲဒါနာတရားတွေခေါင်းသွင်းခြင်းနာကြနေရပါပြီနော်။သီလတည်းလည်းခေါင်းသွင်းခြင်းနာကြနေရပါပြီ။သမထဘာဝနာလည်းခေါင်းသွင်းနာကြနေရပါပြီ။ပရိတော်လူတိုင်းစိတ်ကြရတာကိုဒါသမထအလုပ်တွေပေါ့။သမထ၄၀တယ်မပါဘူးပေါ့။သို့သောဗဟိတတိတိအကူညီယူပြီးကြလား။စိတ်ကတိတိညောင်ကျိုးစားတာဒါသမထတဲ့တော့အကျုံဝင်တာပါပဲ။ဒီတရားတွေကတန်ត្រရိုးရာတွေပါဖះမပွင့်လည်းရှိတယ်ဖះပွင့်လည်းရှိတယ်ဒီဆက်ကြောက်လားဖះပွင့်ရဒီဆက်ကြောက်လားတမျိုးတည်းပဲရှိတယ်မဟုတ်ဆက်ကြောက်လားအမြင်ချင်တာအကုန်လုံးရှိတယ်ဒါနာရှိတယ်တိလာရှိတယ်သမထရှိတယ်ပြောလူတွေနဲ့တည်းပြန်မာတယ်ဆိုတော့ကဘုံတိုင်းရှိတယ်ရာကဘာတိုင်းရှိတယ်ရာဆက်ကြောက်လားလည်းရှိနေကြတာကိုဒီလူတွေနဲ့တည်းပြန်မာတယ်ဆိုတော့သုခရိဘုံမာတွေကလည်းတိခေါမောက်တယ်မှာမဟုတ်တာပဲဒါနာတိလာအကြောင်းပြီးပြလူနဲ့ဖြစ်နေမှာမလားသမထအကြောင်းပြည်ပြည်ကဗြဟ္မဘဝရနေမှာမလားနေပါပါဘုရားစက်ကြောက်လားအသိချင်းနဲ့တော့လူရည်နဲ့တည်းဗြဟ္မာရှိနေရသည်ဒါနသီလသမထတော့အကျိုးမှာဒီလိုမိဒါပါဟောသစ္စာတရားကကျတော့သာနာဘာမှ၄သံမြတ်မကြောက်ဘူးလေတရားသာတော်တွေမှာတည်တံပေါ်လာတဲ့တရားသစ္စာတရားဖြစ်ရည်ဖြစ်ဖြစ်ဓာပြယနေ့ဗြဟ္မာမြင်ပါသစ္စာတရားခေါင်းကြီးကြက်ပြီးကြလားပြီးပြီးပြင်းပြင်းကြီးဟောကြားဆုံးမှန်နေတာပဲမုတ်ကုတ်ဥပါနိဒတခုတည်းပဲရှိတဲ့ဆိုရင်ခပဲလိုလက်ခံနေကြမှာပါပဲဘယ်ဥပ္ပန္နိကြမှာဘုံနဲ့မဝေပါလို့ပါဘူးเนาะမှန်ပါပါဗျာသို့သောခင်ဗျားတို့ဒီသစ္စာတရားကအမှန်တန်နာကြခဲ့တဲ့တရားသစ္စာမသိပါဘူးလဲကျူတောင်းဝင်ထုံသာမရှိမှန်ပါပါဗျာသစ္စာမသိပါဘူးလဲအပေလေးပါသေခန့်ရှင်ပြေပြေသေခန့်ရှင်ကပြောင်းထုံသာမရှိမှန်ပါပါဗျာဒီကျူတောင်းဝင်တဲ့တရားမှာယင်း
ဒါနကလည်းဒီသစ္စာလမ်းကြောင်းမဟုတ်ရောက်ဖို့အထောက်ပံ့သီလကလည်းဒီသစ္စာလမ်းကြောင်းမဟုတ်ရောက်ဖို့အထောက်ပံ့တမထကလည်းဒီသစ္စာလမ်းကြောင်းမဟုတ်ရောက်ဖို့အကူအညီဒါပေမဲ့မဟုတ်မနာမသိနိဗ္ဗာန်ကိုတည့်ရဖို့နေတော့သစ္စာတရားပဲဒီသစ္စာမသိသေးတဲ့ကာလဘလုံးဘုရားတခါကြောက်လို့ငါကျက်စရာလူနေပါကုသိုလ်တော့ရမယ်မဖို့တော့ဝေးပြီဘလုံးမိဒါပါငါဥပုသ်သီလဒီကျက်စရာဆောက်တည်နေပါကုသိုလ်လည်းရမယ်မဖို့မရနိုင်ကြတော့မိဒါပါဘာကြောင့်အထောက်ပံ့နေလဲလမ်းဆုံးနေတာကိုတွေ့ခင်ဗျားတို့တဘောတခါနာတွေကျွတ်တော့ဝင်ရပါဘူးပါတာတော်နဲ့မမသီးတာပေါ်ရတဲ့ပြစ်စားတယ်မဖြစ်မနေနာကြအထုပ်ပါဒါဘုရားကိုရမင်းရအလိုလားဆုံးကြီးရွေးချက်တော်ကြီးပါပဲဒါဘုရားကိုရမင်းတာတော်မွေထားကြတာတာနာမွေထားကြဒီဒါနသီလကမထသူ့အမွေမထလဲကြံရင်ဒါပဲသူ့အမွေထားမှသီးတဲ့ကြံရင်တည်းကပြစ်စားတရားဖရတာနာမူထားအမွေမထားကြပါဦးစေသစ္စာတရားခင်ဗျားတို့တကြရစရာမရှိနာရစရာမရှိသိဖို့သဘောပေါက်ဖို့အကြောင်းမရှိဒါလို့မိထားပါဒီသစ္စာတရားဆိုဘယ်လိုတရားမျိုးပါလဲမအောင်မင်းနဲ့နော်အဲ့တော့ခန္ဓာအပြစ်ပြတဲ့တော့သစ္စာတရားလို့အောင်မိထားပါခန္ဓာအပြစ်ပြတဲ့တရားမျိုးကိုသစ္စာတရားပါအဲဒါပြန်သံသရာနည်းနဲ့ချစ်ခင်ပေါင်းတင်လာတဲ့ခန္ဓာကျင်နာမြန်နှုတ်လာတဲ့ခန္ဓာတွေ့တားလာတဲ့ခန္ဓာဒီခန္ဓာကြီးကိုဟုတ်လားယူရှင်ကြရရင်ဒသက်ကလေးမှမပြောအပြစ်ပြဟောတဲ့တရားအဟောဘယ်တော့ခက်မလဲဆိုတာသဘောပေါက်တာပါမှန်ပါဗျာခင်ဗျားတို့ညံကသဘောပေါက်တယ်နော်သို့တော့ခင်ဗျားတို့ခန္ဓာထဲမှာကတဏ္ဍခန္ဓာကလက်မခံခြင်းဘူးမှန်ပါဗျာသစ္စာတရားသစ္စာတရားကတဏ္ဍနဲ့ညံနဲ့စစ်ထိုးရတာကိုမှန်ပါဗျာဒါလို့မေးတာပါအဲ့တော့သစ္စာတရားကြတော့တတ္တမသုံးလားအတိဒုံလပံရိုးရိုးဒုံလားလို့မဆိုတော့ဘူးကျိုးယုံလေးခဲနေလို့မဆိုတော့အတွန်းလုံးခဲနေတာသလုံးမိဒါပါတပည့်ဖရာတို့ခမားတို့ဘုန်းကြီးကညစဉ်ညစဉ်ဗာတရားတွေချီမြင်နေတယ်လဲဆိုတော့သစ္စာတရားကြီးတယ်ပဲခန္ဓာကြောင့်လည်းညှိုးတော့နေသစ္စာတရားတို့သဘောပေါက်တာပါမှန်ပါဗျာမင်းညပြောခဲ့တဲ့တာလန်တရား၅ပါးဆိုလို့ရှိရင်ခမားတို့အ ਨੇ စုအမလုံးနိုင်သေးအမလုံးနိုင်သေးသည်ရှိအောင်တော့မဲ့မျိုးစစ်ဖို့မျိုးစစ်ရပြီအဲ့တော့မဲ့မျိုးစစ်ဖို့မျိုးစစ်ဆိုတာခန္ဓာသလုံးအာရဏသလုံးဓာတ်သလုံးပဋိစ္စသမုပ္ပါဒ်သလုံးသစ္စာသလုံးဒီတရားမျိုးတစ်မျိုးမျိုးနာဖို့နာဘူးကျနာကြဘူးထားတဲ့အာတုနာလိရှိတာမှာကိုတို့ဒီဘောဒီတခါနာဒီတာနာမှာအကြောင်းငါမစုံလို့ကျွတ်တတ်မဝင်နိုင်တဲ့မဝင်နိုင်လဲရညာလို့လေဒီမျိုးစိဖို့မျိုးစိရှိတာမယ်ဆိုရင်နောက်တာနာနောက်ဖျားလက်တမှာကျွတ်တတ်ဝင်နိုင်တယ်အဲ့ဒီကံနာရိမသီးတာပေါ်တဲ့ခန္ဓာအာရဏတပဋိသောသုံးပါးသိစားရဲဒီတရားငါမျိုးတစ်မျိုးမျိုးမှနာကြဘူးထားတဲ့အာသေဝနာမရှိကြပါမလားဖះရတွေ့တွေ့ပြန်တော့လဲမတွေ့ပဲသူ့တော့ကျွတ်တန်းဝင်တာဖះခေါ်ရတရားမရှိဆိုကြပါစို့ဖះတစုတစုလဲတမှာကိုယ်ခန္ဓာကြောင့်နာဘူးထားမယ်နောက်ဖះနဲ့တွေ့တကကိုယ်တည်းကျွတ်တန်းဝင်တဲ့တရားဖះနောက်ဖះဘာတရားဟောပြရမလဲခန္ဓာကြောင့်ဟောပြရမှာတခြားတရားဟောပြီလို့ तू မကြွဘူး तू နာကြဘူးတော့ခန္ဓာအကြောင်းကိုเออดาบิกูนาจ้าวละเตียอ้าละเปลี่ยนไปแล้วฮ้อไปหาน่ะแล้วแต่ตะอู้ซะปุ๊กว่าอารณะจ้าวนาบ่จ้าวมาซินขานาจ้าวฮ้อละตูไม่จ้อตู้ด้วยอารณะเตียนาบ่อยากฮ้อไปมาเออตู้แม่မျိုးสิผู่မျိုးก็อารณะเตียโกน่ะก็เตียว่าฎัตติสิจิบาเตียนาบ่มาซินตู้ด้วยขานาฮ้อละฮ้อละไม่ผิดอารณะฮ้อละไม่ฎัตติสิจิบาฮ้อไปมาถ้าตู้ด้วยฎัตติสิจิบาเตียตู้เนี่ยแม่မျိုးสิผู่မျိုးสิသူမျိုးစင်ရှိပြီးသားအရောအပင်ပေါက်ဘုရားကချင်းမြင်ပေးရတာကိုမှန်ပါဗျာဘလုံးမိဒါပါခမည်းကျတော်တန်လည်းနည်းမှာတည်တံပေါ်တဲ့ငါမျိုးဘုံညာအပြည့်ဆုံးသင်ရပါပြီခန္ဓာလည်းသင်ပြီးပါပြီအာရုံလည်းသင်ပြီးပါပြီတတ္တစစ်ချက်ပါလည်းသင်ပြီးပါပြီပဋိသုမသဘောတရားလည်းနေ့စဉ်လည်းသင်ပြနေပါပြီသစ္စာလည်းနေ့စဉ်လည်းချင်းမြင်နေပါပြီအဲ့ဒါလွဲတာချောတာမရှိဘူးဗောဟုတ်လားဘုရားကြိုက်တဲ့တရားဟောဒီတကမှလွတ်ပြီးတော့ဟောလို့မရတာကိုနိဗ္ဗာန်ကြောင်တရားမှရင်ခန္ဓာတညို့တို့မောပဲနဲ့ဟောစရာချမကြီးတို့ခန္ဓာဝိနိမုံတော့ဓမ္မနာမနာတိနိဗ္ဗာန်ကြောင်တရားမှခန္ဓာမှာအလွတ်မကြီးတို့ခန္ဓာကြောင်နဲ့သိစားတဲ့ဟောနေတာပဲဓမ္မဆက်ကြရကြမှာပါတန်ခိတ္တနာပိစုပါဒနာခန္ဓာပြီဒုက္ခသစ္စာတန်ခိတ္တနာအကျဉ်းအဖြစ်ဟောမယ်ဆိုရင်တန်ဥပါဒနဲ့ဥပါဒံတရားတွေအာယုန်ဖြစ်တဲ့ခန္ဓာ၅ပါးယုံနာတရားရတာဒီဒုက္ခသစ္စာရတာပဲဒီခန္ဓာကြောင်နဲ့သိစားတဲ့ဟောနေတာပဲတော်သစ္စာဝိနိမောတော်ဓမ္မနမနာတိနိဗ္ဗာန်ကြောက်တရားမှသစ္စာတရားမှအလိုမရှိသလိုမိဒါပါဒါပေမဲ့မိမိတို့နေ့စဉ်နေမယ်နာကြခွင့်ရတယ်ဒီခန္ဓာအကြောင်းတွေအာရဏအကြောင်းတွေဓာတ်အကြောင်းတွေဟုတ်လားပဋိသုမတရားတွေသစ္စာတရားတွေမဲ့မျိုးစိဖို့မျိုးစိမရကြမှာအဆုံးဘောဖ
ဖျားကြိုက်တဲ့တရားဟောကိုကျွတ်တော်ဝင်ဖို့ကြီးတယ်ပဲအဲ့တော့ခန္ဓာကြောင့်ဟောလဲကိုကကျွတ်တော်ဝင်မျိုးစီကရှိပြီသားအာရဏကြောင့်ဟောလဲကိုကကျွတ်တော်ဝင်မျိုးစီကရှိပြီသားတတ္တသိချစ်ပါဟောလဲဟောမှဆိုလဲကိုကကျွတ်တော်ဝင်မျိုးစီကရှိပြီသားပရိသမတရားဖျားဥတီဟောနေလဲကိုကကျွတ်တော်ဝင်မျိုးစီကရှိပြီသားဖျားကြိုက်တာဟောကိုညာနဲ့ဖျားဟောမှတရားနဲ့လွတ်စရာမရှိတော့ဘူးကတော့ကျေးဇူးများတဲ့တရားလို့အောင်မေပါပါကဲဒီနေ့သုလာပြောတော်ဗညာလေးပြန်တွေ့ပြီးတော့ရှေ့ကိုတို့ကြရအောင်နော်ခန္ဓာပြည့်တဲ့အမိရတဲ့သဝက်ဒေသနာတွေအာယုံစိုက်ပေးကြပါအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလဲဟုတ်တယ်ဟောဒီခန္ဓာဘာယုံနာတရားကိုဖြစ်တယ်ပြည့်တဲ့ဥရဏတော့သိတဲ့ဖြစ်တယ်ပြည့်တဲ့ဒုက္ခသစ္စာဘာလို့မသိကြတာကအဝိဇ္ဇာတွေ့သစ္စာမသိတဲ့အဝိဇ္ဇာချင်းဘာတွေအားထုတ်ပါလိမ့်ပြည့်မှုသင်္ကာရအာတုသိပြည့်မှုသင်္ကာရပါကြအာတုပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြည့်မှုသင်္ကာရအာတုသိကြောင်းကျိုးစပါအဝိဇ္ဇာပစ္စယသင်္ကာရသင်္ကာရအာတုဘာတွေကျိုးပေးတယ်လဲခန္ဓာငါးပါးယုံနာတရားကျိုးပေးသည်ခန္ဓာငါးပါးယုံနာတရားဘဲအတွက်ကြောင်းကျိုးပေးရပါလေပြည့်မှုသင်္ကာရအာတုလိုပြည့်မှုသင်္ကာရပါကြအာတုပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ကာရအာထုသိပြုပြင်မှုသင်္ကာရအာထုရှင်ကြောင့်ခန္ဓာငါးပါးယုံနာတဲ့အကျိုးပေးသည်ကြောင်းကျိုးသဘာအဝိဇ္ဇာပစ္စယသင်္ကာရသင်္ကာရပစ္စယခန္ဓာငါးပါးမိဂုံးလေးတွေဖြစ်ပါခန္ဓာငါးပါးယုံနာတဲ့အသေးသေးချပြမကဖန်သင်လာအဝိဇ္ဇာသင်္ကာရကဖြစ်သေးတာလားအဝိဇ္ဇာသင်္ကာရပစ္စယခန္ဓာငါးပါးယုံနာတဲ့ဒီတကုတ်ရှင်တွေကဖန်သင်လာအဝိဇ္ဇာသင်္ကာရကဖြစ်သေးတာလားခန္ဓာငါးပါးယုံနာတဲ့စီအလိုလိုပေါ်လာသလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားဝိဇ္ဇာသင်္ခါရကဖြစ်စေပါဗျာခန္ဓာငါးပါးယုံနာတရားကိုဖြစ်စေတယ်လေတဲ့အကြောင်းမန္တိပသူတွေပါလေဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရစီဘာကိုဖြစ်စေတယ်လေတဲ့အကြောင်းမှန်ပါလေခန္ဓာငါးပါးဖြစ်စေတယ်ဗျာဒီခန္ဓာပြကြအမှန်တရားတော့ဘာသင်ပါလေဝိဇ္ဇာသင်္ခါရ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 အဝိဇ္ဇာသင်္ခါရကဖြစ်စေတာစီငါသူတော်ဝါဒုလခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာစီယောက်ျားမိန်းမတို့လားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာစီပုဂ္ဂိုလ်တ္တဝါတို့လားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတဲ့ရမှာယောက်ျားမိန်းမပုဂ္ဂိုလ်တ္တဝါငါသူတို့ကဘာပါသလားခန္ဓာဖြစ်စီတဲ့မှာငါသူတို့ကယောက်ျားမိန်းမပုဂ္ဂိုလ်တ္တဝါမပါတဲ့သဘောကြောင့်ဗာတိတိပြုံးတက္ကာရတိပြုံးခန္ဓာဖြစ်ကြောင်းညာရှင်တော့ဗာစင်ဒီဒီကဇာတင်ဒီဒါပြခန္ဓာပြေရနခန္ဓာပြေညာလေရာသည်ဘာပြောရဘာစင်နေပါလေတက္ကာရီလည်းပြုတ်တဲ့ဝီသီကိုလည်းစင်နေဒါသုလာတော်တပါမပြည့်စုံသေးညောက်လေအပယ်လေးပါးပြရတော်စေရည်ရတဲ့သုလာတော်တပါညာနုညာမြတ်ကလေးလောက်အမိထားပါဒါကနဘာနဲ့တွဲဆက်ပြီးကလာဒိဋ္ဌိနဲ့ဝီသီကဖယ်ခွာပေးပုံနော်ဒီနေ့ကြတော့ပိဿုဗ္ဗံအကြောင်းကြောင့်ပိဿုဗ္ဗံအကျုပ်ခန္ဓာပေါ်ပုံရှင်းပြပြီးကလာဒီဒီနဲ့ဝီသီကိသာဆက်ပြီးဖဲခွာကြအောင်ဆိုမနေ့ကပြောခဲ့ပြီနော်မျက်စိနဲ့အဆင့်နဲ့တွေ့ရင်မြင်စိတ်ပေါ်တယ်စက်ကုံစားပဋိစ္စာရူပိစာဥပ္ပဒိစက်ကိုဝိညာဏံသာကလို့ဆိုတဲ့မြန်မာလိုပြောတော့မျက်စိနဲ့အဆင့်နဲ့တော့မြင်စိတ်ဟုတ်လားမြင်စိတ်ဝိညာဉ်မဆိုခန္ဓာဘောပါဆိုရင်ဝိညာဉ်နဲ့ခန္ဓာမြင်စိတ်ဝိညာဉ်မဆိုခန္ဓာဘောပါဆိုရင်အဲမျက်စိနဲ့အဆင့်နဲ့တော့မြင်စိတ်ခန္ဓာဘောဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာနဲ့ပရပါရပြိုင်နဲ့အကြောက်ကြုံတစ်ပါးကယူပဲခန္ဓာအကျိုးအနာမခန္ဓာလေးပါမြင်နိုင်မြင်နိုင်ခန္ဓာပါးနှစ်ပါးသဘောကပေါက်ကြလားဟုတ်ပါပါဒီဒီထဲမှာမြင်သိကလေးပေါ်တယ်တဲ့မှာပါရဏိတန်ကားကအကုန်ပါဝါလားလို့မကြည့်တော့ဟုတ်ပါပါအကုန်ပါနေပြီအကုန်ပါနေပြီခုခန္ဓာဖွက်ပြလိုက်ပြီလေအကြောက်နှစ်ပါးကယုတ်အကျိုးတရားကနာဟုတ်လားအကျိုးရအနာမခန္ဓာလေးပါဟုတ်လားအကြောင်းကြောင့်အကြောင်းကယုံနှစ်ပါးအကျိုးကနာမခန္ဓာလေးပါဒါဖြင့်မြတ်အကြောင်းကြောင့်အကျိုးပေါ်တယ်ဆိုသည်မြင်သိဆိုအကြောင်းကြောင့်အကျိုးပေါ်တယ်မြင်သိလေးပေါ်တယ်ဆိုခန္ဓာငါးပါးလေးပေါ်လို့မဆိုနိုင်ဘူးလားပြန်ပြောကြည့်လေမျက်စိနဲ့အစင်းတော့မြင်သိခန္ဓာဘွဲမြင်သိတဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာဘာလဲဘာလဲပြိုင်နေအကြောင်းကြောင့်နှစ်ပါးယူပါခန္ဓာကျိုးမနာမခန္ဓာလေးပါမြင်နိုင်မြင်နိုင်ခန္ဓာဘာနှစ်ပါးဟုတ်တယ်ပဲခန္ဓာငါးပါးတရားပါသွားပါပြီနောက်ကမျက်စိကအတွင်သံသရာချက်တဲ့တရားအရှင်းပြေဆိုယူပေါင်းကအပြင်သံသရာချက်တဲ့တရား
အတွင်းသန္တရာချက်တွေကအိဇတိကာယရဏအပြင်းသန္တရာချက်တွေကဘာဟိရာယရဏဒါပေမဲ့အတွင်းသန္တရာချက်တွေတွေကဒွါရအပြင်းသန္တရာချက်တွေကအာယုံဒွါရကအခန္ဓာအာယုံကအတိုက်တာဟုတ်လားဖတ်တာကဆက်ပြီးပြီးတော့ဖြစ်ပေါ်တဲ့မြင်တွေကလေးအပွင့်တာတတ္တသိချက်ပါတရားမှာပါပါကလားပါပါပါဘုရားနောက်ကအကြောင်းတရားကပဋိစ္စသမုပ္ပါအကျိုးတရားပဋိစ္စသမုပ္ပါနာ ကျိုးရှင်းလို့ပြတဲ့အကြောင်းကပဋိစ္စအကျိုးကသမုပ္ပါဒါပြင်မြင်သိပေါ်လို့မြင်သိပေါ်တာဒီပဋိစ္စသမုပ္ပါဒီပေါ်လို့မဆိုနိုင်ဘူးလားမဆိုနိုင်ပါဘူးခင်ဗျာသူ့ကဘယ်ကာလမှာပေါ်တယ်လဲဆိုတော့သုတ္တရာကာလမှာပေါ်တယ်ပါဘုရားမြတ်တိမိဋ္ဌာယံခွန်းတို့ပေါ်ပါမလားပေါ်ပါဘူးခင်ဗျာတက်ခွန်းတဲ့ဘုန်းကြီးကလည်းမြင်လားမြင်ပါဘူးခင်ဗျာဒါခင်ဗျားတို့မြင်သိဒါဘုန်းကြီးပြနေပြီမ
mien sei ga tu lu wa pao tha ba na khan na me dukkha tissa diya de be chuk khan na ga myati dibai diya de be ma gari nga lo nyaw lo phit lai phit lai dukkha yaung nei di na khan na ba ga gari te thun myati dibai diya de be ma gari te thun lo phit lai phit lai dukkha tissa yaung nei di phi khan na chao kho de tissa diya ma hoba ga la tu lu wa pao tha ba pyan byaw ma no myet si ne a sin lo do mien sei khan na phwe ဝိညာဉ်ခန္ဓာယုတ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာဘာတပါလည်းပြန်နေအဲဒါပြအကြောင်းညွန်တပါယူပါခန္ဓာကျိုးကနာမ်ခန္ဓာတို့ဟာမြင်နိုင်မြင်နိုင်ခန္ဓာဘာနှပါဟုတ်ပါခန္ဓာမိုင်းဘာတရားတဲ့မြင်သိဖို့လို့မြင်သိဖို့မှသိရင်ခန္ဓာအရှိအမှန်သိတဲ့ဘာညာရောက်နေဘယ်သိကြည့်လို့ဥသာကွယ်နေအဲကွယ်မကွယ်မိကုန်းလေးတွေဖြစ်အာယုံတော်ပါသည်တော့ယုံတော်ပါကြောင့်တဲ့သမားဖြစ်သေးတယ်ငါရီသူရက်မြင်လားမြင်ခန္ဓာလေးပေါ်သလားမြင်ပါပါအာယုံတော်ပါသည်တော့ယုံတော်ပါကြောင့်တဲ့သမားဖြစ်သေးတယ်ယောက်ျားမိန်းမတဲ့မြင်ညာလားမြင်စိတ်ကလေးပေါ်သလားမြင်စိတ်ကလေးပါအာယုံတော်ပါသည်တော့ယုံတော်ပါကြောင့်တဲ့သမားဖြစ်သေးတယ်ပုဂ္ဂိုလ်တတ္တဝါတဲ့မြင်ညာလားမြင်ခန္ဓာလေးပေါ်သလားမြင်ပါပါမြင်စိတ်ကလေးကိုခန္ဓာဘွဲမြင်ပါပါမြင်တဲ့ခန္ဓာမိုင်းပါတရားကဲမြင်သိပေါ်လို့မြင်သိပေါ်မှန်းခန္ဓာအရှိအမှန်တရားဘာညာရာနေဘယ်လိုနဲ့ဥသာခွယ်နေမိစ္ဆာရှင်ဥသာခွယ်တော့အပေတကားမပိလားသမာဓိဋ္ဌိညာဝန္ဓမာကိဏ္ဍနဲ့ဘာသမားမရလားဒါကျူတရားဘက်ကကျေးဇူးများနေပုံအကြောင်းဘက်ကသွားကြအောင်ဆိုမြင်သိဆိုဝิญဉာဏ်ခန္ဓာလေးသည်တရားပြမကဖန်ဆင်းလို့ပေါ်ကအာယုံထွာပါသည်ဆိုယုံနှပါကြောက်တဲ့သမားဖြစ်သေးတာလားမြင်သိတဲ့ဝิญဉာဏ်ခန္ဓာလေးတကုတ်ရှင်တွေကဖန်ဆင်းလို့ပေါ်သလားအာယုံတော်ရာတိဆိုယုံနှပါကြောက်တဲ့သင်္ခါဖြစ်သေးတာလားမြင်သိတဲ့ဝิญဉာဏ်ခန္ဓာလေးကအလိုလိုပေါ်လာလားအာယုံတော်ရာတိဆိုယုံနှပါကြောက်တဲ့သင်္ခါဖြစ်သေးတာလားတဲ့မြင်သိတဲ့ဝิญဉာဏ်ခန္ဓာရဲ့အကြောင်းမှမမြင်တော့ဘာဆင်းနေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်တဲ့ဝိသိကိစ္ဆာသနာအကြောင်းတွေကအပေတကားမပိလားသမာဓိဋ္ဌိညာရတော့အကြောင်းတရားဘက်ကနိဗ္ဗာန်သမားမရလားပြန်အကြောင်းတရားအကျိုးတရားခန္ဓာ၅ပါးယောယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလို့ပြညာထားတဲ့ခဏကျုပ်တို့တူသည်အကြောင်းမှာလည်းအပဲရောက်သမှကြီးဘာစင်နေလို့အကျိုးဘက်ကလည်းအပဲရောက်သမှလို့ဘာပြုတ်နေလို့အဲဒါပြန်ခန္ဓာပဋိစ္စသုံးပါးတရားနာလဲဒီဒီလည်းပြုတ်သည်ဝီသည်ကိလည်းစင်သည်နိဗ္ဗာန်သမားလည်းရနေသည်ဘယ်လိုကြည့်သူများတဲ့တရားတို့ယင်ရကပြောခဲ့ပြီနော်တုတ်တန်တရားကသူများကြောင့်နားလေတဲ့ကုသိုလ်ရာတတ်တာတရားဖြစ်ကုသိုလ်ရာတာပေါ့သစ္စာတရားကကိုကြောင့်ကိုနားလေရတာမဲ့ဘူရာဖို့ကြီးတယ်ပဲဒီလိုကြီးသူများတဲ့တရားရှင်းခေါ်ရှင်းကြလားတက်သူများဖြစ်စင်လားကိုဖြစ်စင်လားဘယ်လိုလိုပေါက်တာပါဟုတ်ဘူးလားသို့တော်တဲ့အကြောင်းကပြည်တော်ပြောမှဖြစ်မယ်နော်မျက်စိနဲ့အစင်းနဲ့တိုက်စင်းနဲ့တက်စင်းနဲ့မြင်စိဘောနမလားမေးကြည့်တော့ကဲမိပြတ်သွားမယ်ဆိုရင်မြင်မှမလားမြင်ပါဘူးအဲမိပြတ်သွားမှမြင်နိုင်ဘူးအခုတော့အလင်းရောင်လည်းရှိနေသေးလို့ဟုတ်ဘူးလားအလင်းရောင်လည်းရှိနေသေးလို့သို့တော့ခင်ဗျားတို့နေ့လည်းနေ့ကလမ်းတော့ကဘာဖြစ်လို့အုတ်ခဲကျိုးနဲ့ခြေတော်နဲ့ဝင်တိုင်းဟုတ်ပါဘူးအုတ်ခဲကျိုးရရှိနေတာပဲတကယ်လည်းမျက်စိကလည်းဖွင့်သွားနေတာပဲဟုတ်ဘူးလားဘာဖြစ်လို့ခလုတ်တိုက်တယ်ထင်တယ်လဲနှလုံးသွင်းကင်းနေလို့ဘာကင်းနေလို့အဲဒါမှမဟုတ်တတိမမူရင်ဘူးတော့မမင်းတတိမူရင်ယူတော့မင်းတဲ့တလုံးမေးဒါပါတ
တပည့်မျက်စိနဲ့ဆင်းနဲ့တိုက်ဆိုင်မှုအကြောင်းရင်းနှစ်ပါးအလင်းနဲ့နှလုံးသားမကင်းရတာအကူကြီးအကြောင်းတရားနှစ်ပါးဒီအကြောင်းတရားလေးပါပြည်သူညီညွတ်နေမယ်ဆိုရင်မင်းသားတမမြင်သိတွေမပေါ်သေးဘူးဘယ်တကုတ်ရှင်ကဘယ်ထာဝရကဘယ်ဟုတ်လားဘယ်နတ်ပြမာကအဲတားစီးလို့ရပါမလဲအကြောင်းပြည်သူညွတ်ပေါ်လာပဲထုံးလာမဲ့ဓမ္မတာပဲနှိယာမှာပဲနှိယာမှာဆိုဘယ်သူမှဖန်ဆင်းပေးတာမလို့ပါပဲနဲ့မြဲသောအဖြစ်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 တာရှိတဲ့ဘောကိုနှိယာမှာလို့ခေါ်သည်မြဲသောဖြင့်ဖြစ်နေဖြစ်တာရှိတဲ့သဘောကိုသိရပါဘူး။ဒီမှာလည်းခေါ်သည်တာနာအသုံးနှုံးလေးတွေနော်။တာနာတွင်စကားလေးကိုညံပါယင်ပါနေပါစေ။ကိုနားတယ်မှာယင်ပါနေပါစေ။မသိမရှိကြသေးနဲ့။နှိယာမှာဆိုမြဲသောဖြင့်ဖြစ်နေဖြစ်တာရှိတဲ့သဘောကိုနှိယာမှာလို့ခေါ်သည်။ဒါဖြင့်ဒီအကြောင်းရင်းကလည်းဒီအကြောင်းလေးအင်္ဂါလေးချက်ပြည့်စုံနေရင်မင်းတဏ္ဍာမှာမြင်သိတွေမပေါ်သေးဘူး။ဘယ်လိုဒီကိုရှင်ကတာစီနောက်ချက်လို့ဖြစ်မယ်လဲ။အကြောင်းပြည်သူလို့ကြိုးပေါ်တာဒါထုံးတာပေါ့ဓမ္မတာပေါ့ညမပေါ့ဒီလိုအကြောင်းလို့ဘာပဲချွတ်တဲ့နေတယ်မယ်ဆိုရင်ဟုတ်လားမြင့်တဲ့တမမြင့်သည့်ဒီပေါ်သေးသေးလို့ဘယ်လိုတကုတ်ရှင်ကလောကချုပ်တာဖန်ဆင်းပြီးလို့ရပါမလဲအကြောင်းမပြည်သူလို့ကြိုးမပေါ်နေတာဒါထုံးတာပဲဓမ္မတာပဲညမပဲဒါဖြင့်ဟုတ်လားအကျိုးတရားလေးတွေပေါ်ပေါ်ရင်မှအကြောင်းနဲ့တာသက်ဆိုင်သည်ဘယ်တကုတ်ရှင်မှဂျာဝင်ကြမလို့ဒါဗုဒ္ဓဘာသာမှာရေပက်လို့မဝင်တဲ့တရားသုံးမျိုးဘုရားဘာသာရေပက်လက်မွန်းတဲ့တရား၃မျိုးပဋိစ္စသမုပ္ပါဒ်တရားပဋ္ဌာန်းတရားသစ္စာတရားကျက်တော့ကတိကတ္တလာမေးပါသေးဟုတ်ကလားရေပက်လို့မဝင်တဲ့တရားဒါလို့နားလည်ထားပါဒီမှာအကြောင်းပြုလို့ကျိုးပေါ်တာဘယ်မှာတကုတ်ရှင်ကဘယ်မှာဈာန်ညာဆက်လို့မလဲဘယ်သူမှဈာန်ညာဆက်အကြောင်းပြုလို့ကျိုးပေါ်တာအကြောင်းမပြည့်ဆိုအကျိုးမပေါ်နိုင်တာပဲဒါထုံးတာမယ်ဖုန်းတို့ဘုရားကိုလည်းပဲမြတ်ကြီးကိုလည်းအကြောင်းမပြည့်စုံတာကိုဟုတ်ကလားမင်းမြင်သေးတို့ဖန်သေးဘလို့မရဘူးမှန်ပါဗျာကြောင်မိထားပါသူကံကျိုးပေးတဲ့သူဟိုမှာမျက်စိဝန်းနေကန်ကန်လာတဲ့ဘက်ကိုအာယုံနဲ့ကြိုက်တော့ပြနေအလေးနေကြိုက်တော့ရှိနေနှလုံးသားမကင်းမဲ့နေပါသေးမြင်သေးဘလို့လို့ပေါ်နေမှာလေမှန်ပါဗျာဖုန်းတို့ဘုရားစစ်စီကြီးတို့မှာမြင်သေးတတိတို့လုံးမပေးနိုင်ဘူးနော်ကလေးမိဒါပါဒါမှခါရအကျိုးတရားတွေပေါ်ပေါ်ကြီးပါအကြောင်းနဲ့တာသက်ဆိုင်သည်ဘယ်တကုတ်ရှင်နဲ့မှမသက်ဆိုင်သူတို့ဆိုင်ရပိုင်ရနားလည်ပါသေးတမ်းဖို့ဒါပိစုံပါအကြောင်းကြောင့်ပိစုံပါအကျိုးပေါ်ပေါ်တပည့်အကြောင်းနဲ့အကျိုးတရားနားလည်ရတာသည်တရားတို့တရားဆိုတာဒီတဲ့ထူးတဲ့တရားအချာမကြီးအကြောင်းကျိုးတရားနားမလဲဒါတရားနားမလဲတာပဲအကြောင်းကျိုးနားလည်မှတရားနားလည်သည်တော့ဘုရားကိုလည်းမြတ်ရောပဋိသတ်သုံးပါးပါတ္တိသောဓမ္မပါတ္တိအရင်ပုဂ္ဂိုလ်စီပဋိသတ်သုံးပါးဘက်ကိုသိထွပုဂ္ဂိုလ်စီတရားသိတော်တာပဲရောဓမ္မပါတ္တိသောပဋိသတ်သုံးပါးပါတ္တိတရားသိတဲ့တရားသိဆိုတာပဋိသတ်သုံးပါးသိတော်ခေါ်တာပါပဲဒါပေမဲ့ခင်ဗျားတို့တရားသိတဲ့တရားရှင်ဖြစ်အောင်ဘုရားပဋိသတ်သုံးပါးတရားသင်ပြနေပါပြီပဋိသတ်သုံးပါးတရားသင်ပြရတော့အကြောင်းကြောင့်ကြိုးပေါ်တဲ့သဘောပါလို့တော့အကြောင်းကိုညာရှင်းတော့ဗာစင်အကျိုးတွေမှာပုဂ္ဂိုလ်သတ္တဝါမှာပါတယ်ဆိုတော့ဗာတိတိပြောဒါပြန်အကြောင်းနဲ့အကျိုးဒီခန္ဓာ၅ပါးထဲမှာပုဂ္ဂိုလ်သတ္တဝါဆိုတော့ပြည့်ညတ်ထားတာတွေပဲအကြောင်းမှာလည်းအပဲရောက်သားမရှိဘာသင်နေလို့အကျိုးပါလည်းအပဲရောက်သားမလို့ဘာပြုတ်နေလို့အကျောင်းတရားအကျိုးတရားနားလည်မှာအကျောင်းကျိုးနားလည်မှာဒိဋ္ဌိပြုတ်ဝိသိကိတ္တအပဲတကားပိတ်တယ်နော်ခင်ဗျာဇလူတွေမှာနားမလဲဘာလဲအပဲလေးပါကတုံးမှာရပ်ပြီးရှိပါရံငွေ၅ပါးတွေကြဲကြလို့ခင်ဗျားတို့အော်ဟိတ်ပြီးဆူတောင်းနေအပဲလေးပါးရလွတ်သွားမှာလားမှန်ပါဗျာအာပေါက်တာပဲဖတ်တယ်မယ်နော်မှန်ပါဗျာနေပိုင်ကြားကြတော့တောက်နေမှန်ပါဗျာအာညောင်းမရှိမှာပေါ့လို့ဟုတ်လူချင်းသာလူသိတာပဲရှိမှာရမှာလည်းမဟုတ်ဘူးမှန်ပါဗျာဒါလုံးမေးဒါပါဒါမဲ့အပဲတကားပိတ်ရင်လည်းအကြောင်းကျိုးနားလည်ပါမှာနေပိုင်ရောက်ရင်လည်းအကြောင်းတရားကျိုးတဲ့နားလည်ပါမှာမှန်ပါဗျာဒီဒီမဲ့ပြုတ်ပဲနဲ့ခါနာမှာပေါ်ဘူးလေမှန်ပါဗျာခါနာမှာပေါ်ပဲနဲ့ဝိပဿနာရှုစရာအခြားမရှိဘူးလေမှန်ပါဗျာဝိပဿနာမရှိတော့နေပိုင်မရောက်နိုင်ဘူးလေဒီခါကခန္ဓာပေါ်လောက်ပြနေတာမရှိတဲ့တယောက်လည်းဖယ်ပေးတယ်ရှိတဲ့တယောက်လည်းညံမိမောင်းထုတ်ပြသည်ကြလုံးမိထားပါဒါပေမဲ့အရှင်ပြတရားသူလေးချင်းမြင်ပါလို့ထူးခြားကြမလို့ပြီးတဲ့ထူးတဲ့တရားအချာမရှိဒါပေမဲ့တရားတွေကတရားတွေမှာပဋိသုံမတရားနားလည်ပါလို့အရေးကြီးတာအချာမရှိဒါပေမဲ့ပဋိသုံမသိမှတရားသိတရားသိမှဘုရားသိသည်တပဋိသသမုပ္ပါဒ်ဆိုတော့ကိုယ်ဖြစ်စေသိရတာသည်ဘုရားနဲ့တွေ့ရပြီတကယ်သို့ဖျားပွင့်တယ်လေဒါလည်းညူတော့မှာဟုတ်ပြီနိဒတမြင်သိတယ်လို့ပြောတာအကြောင်းကအကြောင်းပဲပြောတာမဟုတ်အာယုန်တော်တဲ့ယုံတစ်ပါးကြောက်တဲ့လို့ပေါ်နေတာအဲ့ဒါလေးကအနိစ္စတရားလေးချုပ်လိုက်ပါလား
ဒါဘုရားကညီပြီမှာဟုတ်လားဒီလိုဒီလိုမရှိတော့နှစ်ပါတည်းလဲနှစ်ဒိဋ္ဌိပြမှာပေါ့ဒီလိုရှိတော့ဘယ်လိုကျူးတာဟာဒိဋ္ဌိပြုတ်တာပေါ့ဒိဋ္ဌိပြုတ်တာပေါ့ဒိဋ္ဌိပြုတ်တာဘာဖြစ်ဟာဘယ်တကားပိတ်တာပေါ့ဟုတ်လားဒီလိုတွေဘုရားဟောမှာဒါသစ္စာလေးပါတရားဒီလိုသစ္စာဘယ်မှာရှိခန္ဓာမှာရှိသစ္စာဘယ်မှာရှိခန္ဓာမှာရှိပါရဲ့အဲဒါမို့နိဗ္ဗာန်ကြောင့်တရားမရင်သစ္စာတရားမလို့အချာမရှိသစ္စာသိရင်ခန္ဓာလည်းညှို့ထုတ်ဟောရမှာပဲအဲခန္ဓာမလို့တရားသစ္စာသိဖို့အကြောင်းမရှိဒီလိုဘာပေါက်တာတဒထွာလာတဲ့ပြတယ်ခင်ဗျာအပေကတော့ပိတ်နေပြီနော်အဲဒါမှအပေလေးပါငါတို့တွေဒီအပေလေးပါကတ်သုံးပါရပ်ပြစ်ချစ်ပါရံသုံးငါးပါးတွေဘောဘောတန်တရမြတ်ဆူတောင်းမှုလာပါပြီသူကအမြင်နဲ့ဤကားတော့အပေလေးပါတဲ့တန်တရမတန်တရခီးမဆုံးညာတဲ့တပည့်သားကြီးတို့အမြင်နဲ့ဤကားတော့အပေလေးပါဆိုပဲတပည့်ဆူမတောင်းမှုလာအပေလေးပါကမလွတ်ခဲ့ကြောင်လားသူတော်ကောင်းညာမပိုင်ခဲ့ရလို့သူတော်အပေလေးပါမှာရောက်ခဲ့ကြလေသလားเออดาเมพ่อนี่ไปบ่ได้เสียตมะโหเตียบ่ยาวอยู่บ่ตะเบตาမျိုးตาวนตาวนเนี่ยโหเตียญีมาดิเมซิแค่ตรอกองผิดจ้าบ่ญีเด้เบ้ใช่ครับเดี๋ยวไม่ทาบ่าทีนี้ฮ้อเด้พ่อเนี่ยแหละถูกล่ะปฏิสัมภิวาเตียติสสาเนี่ยฮ้อมั้ยนาเด้ปุ๊กก็แหละปฏิสัมภิวาตะบ้อป่าอ๋อขานาญาณเนี่ยเห็นหลอกนาจ้ายามั้ยครับเดี๋ยวนาเลยทาบ่าပြီးတော့ဒီခဏနလို့ရတဲ့ယူတာအကောင့်တစ်ခုမှမရှိတော့ဘူးအကောင့်အပြက်ကြီးပါလားဘုံညံ့မြောင်းရဲ့ဒါသစ္စာတရားဖြစ်သွားမှာပေါ့မှန်ပါပါဘုရားဒီလိုဆိုဘာပေါက်ထားပါရှင်းတော့ရှင်းကြပါလားမှန်ပါပါဘုရားဒါဓဒွားလာသွားပြီနော်မှန်ပါပါနောက်ဓဒွားကပြောင်းချောင်းဆိုဒီတရားမျိုးကနာဘူးထမှန်နော်ခန္ဓာတန်ဆွဲမြေယာတန်ပဆူဆူလိုပဲအကြောင်းထပ်ပြီးတာကြားရလေလေကိုညာနေမှာစွဲနေလေလေညာနေမှာဆိုလို့ညာနေမှာတာတိညာနဲ့တန်လီတဲနေလေအပယ်လီပါပဲသေးရလေလေအဆိုးနဲ့ဝေးရင်အကောင်းနဲ့နီးပြီးသားပဲဒလူနာလေထားပါငါတို့လေဘာဖြစ်လို့အကောင်းနဲ့မနီးသားကြကြအဆိုးနဲ့ကမဝေးကြကြပဲကိုအဆိုးနဲ့ဝေးကလည်းသရောညာရပါမှသရောညာမလဲပြိတ္တုပါတရားနားလေပါမှတလုံးမိထားပါနောက်တစ်ခါပြောကြအောင်နော်နာနဲ့အတနဲ့တို့တော့ကြားသေးသောတင်းစာပဋိစ္စာတတ္တိစာဥပ္ပတိသောတာဝိညာဏမြန်မာလိုပြောတော့နာနဲ့အတနဲ့တို့တော့ကြားသေးခန္ဓာဘွဲဝိညာဏခန္ဓာယုတ်ခန္ဓာလားနံခန္ဓာလားနံခန္ဓာဘာဘာပြိုင်နေဆက်အကြောင်းယုံဘာယူပဲခန္ဓာကြောက်နာမခန္ဓာလေးပါကြားတိုင်းကြားတဲ့ခန္ဓာဘာနှစ်ပါးဘုန်းကြီးပြောတာမြင်ဖုံးကြည့်တာမြင်ညာလားဘယ်သူမြင်တာပါလဲဘယ်အမျက်စိနဲ့မြင်ရပါလဲလူစီမှာဘာမျက်စိမယူဘူးလားဘာဖြစ်လို့မမြင်ဘာဖြစ်လို့မြင်သိမရှိကံမစားရုပ်ချုပ်လို့ဒါမြင်သိတော့လူတရားမြင်တယ်လူရှင်ကမြင်လားအဲလူစီလူရှင်ထက်ပြောတော့မှရတော့မှာနော်အမလေးမြင်ခံလာလေးပေါ်တော့သောသောတင်ထားပြီမြင်သိကလေးပေါ်တာဘုရားမြင်တယ်လေပြီတော့မြင်သိကလေးပေါ်တာအဲမြင်သိကလေးပေါ်တာမြင်ခန္ဓာလေးပေါ်တာဘာဖြစ်လို့အဲ့လိုမဖြေတာချီရကြိုးတဲ့မတင်ပေးတာဘယ်နဲ့မေးသလားတင်ပေးပြီးမှမေးသလားဘာဖြစ်လို့မဖြေတာမေးတရားလို့လားမေးရင်ဖို့မျိုးပဓာမျိုးမေးရင်ဘုရားတို့တော့မှလူဖြစ်ခဲ့တော့ကလေးတို့ကโอ้มูมูนี่หยอดไปแล้วต้อได้คาจะตั้วเลยแล้วคุยเนี่ยนอกว่าไล่ลาล่ะไอ้มาล้ํามาเลยพุ่งจี้ตะกาวตะกาเลยสั่นโหพุ่งเนี่ยตีบิชินโหลตั้วไปตุ๊ดดีป่ะถ่าเปียเด้ไอ้พี่พุ่งจี้บาพี่โหลซ้อละสั่นดิเออไม่ราดิโคမျိုးบะราမျိုးไม่เม่มาพญาอမျိုးยะหันดาอမျိုးแต่ตันตระမျိုးอยู่ดิกาพุ่งမျိုးบะราမျိုးดิแต่พุ่งမျိုးบะราမျိုးก็ยะหันดาမျိုးเปียวเต็มไปนี่ดาติสาเตียปริสงมาเตียခမရအကောင်မလို့ကျင်းလို့ခမရအဆိုးကိုခမရတို့ကမခွာမစွန့်နိုင်ကြသေးသလားဟုတ်ပါဗျာဒါပြဘာပြောလို့မပြေတာဘာပြေမှမသိတော့ဘူးလားဒါလက်တွေဖြုတ်ပေးနေတာခမရတို့ကဘုန်းကြီးတမင်ပြောနာမဟုတ်ဘူးဟုတ်ပါလားမြင်နေမြင်နေဘာပေါ်တာပါလဲမြင်နေလေးပေါ်တာမြင်ခန္ဓာလေးပေါ်တာမြင်တဲ့ခန္ဓာဝါးလေးပေါ်တာဒါလို့ဖြေပါဟုတ်လား
ဘုန်းကြီးပြောတာကြားကြလားကြားပါပါခင်ဗျာဘုသူကကြားတာပါလေကြားပါပါခင်ဗျာကြားပါကြားတာကြားတဲ့ခန္ဓာလေးကကြားတာကြားတဲ့ခန္ဓာငါးပါးပေါ်နေတာကြားပါပါခင်ဗျာလွယ်ရရှိသေးလားရှိပါပါခင်ဗျာအဲအကြောင်းနဲ့မှလည်းပုဂ္ဂိုလ်သတ္တဝါမပါမြင်စိတ်ကပုဂ္ဂိုလ်သတ္တဝါမှာမျက်ပြက်မြင်ဟိုပုဂ္ဂိုလ်သတ္တဝါမှာမဟုတ်တာကိုနားကလည်းပုဂ္ဂိုလ်သတ္တဝါမှာမဟုတ်တာကိုဟုတ်ပါလားအဲ့တော့အာယုံကလည်းခင်ဗျားတို့ပတ်သက်လည်းတိုက်ဆိုင်ပေးဦးမှာဘုလိုမေးဒါပါဒါပြန်နာနတ်သနဲ့တို့တော့ကြားစေခန္ဓာပွဲမင်းကြီးနဲ့ခန္ဓာရုပ်ခန္ဓာလားနာခန္ဓာလားနာခန္ဓာမဲ့ပရပါတပြိုင်နဲ့အကြောင်းညုံတစ်ပါးယူပါခန္ဓာကျိုးဟာနာမခန္ဓာတွေပါကြားရင်ကြားရင်ခန္ဓာပါနှစ်ပါးမြင်နေမြင်နေခန္ဓာပါနှစ်ပါးနှစ်တော်ရသိပြီနော်ဒါပြန်ကြားတဲ့ခန္ဓာလေးကိုကြားတဲ့ခန္ဓာလေးဘာတရားဘာပြောလို့ကြားတဲ့ခန္ဓာလေးကိုကြားသိတယ်လို့သက်กายလို့ခေါ်ထင်ရှားရှိလို့ကြားတဲ့ဝိညာဉ်နဲ့ခန္ဓာလေးဒီထင်ရှားရှိလို့သက်กายလို့ခေါ်သည်ဟုတ်လားဒါပဲကြားသိဖို့လို့ကြားသိပုံမှန်ခန္ဓာအရှိအမှန်တရားဘာညာညာနေဗေဒိတ်နှုတ်သာကွယ်နေကွယ်ကွယ်မကွယ်မေကုန်းလေးတွေဖြည်းအာယုံတော်ရတယ်ဆိုရုံတစ်ပါးကြောက်တဲ့သူမှဖြည်းစီတာသည်ငါတွေသူတော့ကြားကြလားကြားတယ်ကြားသိကလေးပေါ်သလားအာယုံတော်ရတယ်ဆိုရုံတစ်ပါးကြောက်တဲ့သူမှဖြည်းစီတာသည်ပုဂ္ဂိုလ်တတ္တဝါလည်းကြားကြလားကြားတဲ့ခန္ဓာလေးပေါ်သလားအာယုံတော်ရတယ်ဆိုရုံတစ်ပါးကြောက်တဲ့သူမှဖြည်းစီတာသည်ယောက်ျားတွေမိန်းမတွေကြားကြလားကြားကြလားကြားတဲ့ခန္ဓာလေးပေါ်သလားအာယုံတော်ရတယ်ဆိုရုံတစ်ပါးကြောက်တဲ့သူမှဖြည်းစီတာသည်ပုဂ္ဂိုလ်တတ္တဝါကြားကြလားကြားသိကလေးပေါ်သလားဟုတ်တယ်ကြားသိကိုခန္ဓာဘွဲဝိညာဉ်နဲ့ခန္ဓာခန္ဓာမင်းဘာတရားဒီကြားသိပေါ်လို့ကြားသိပေါ်မှာနေခန္ဓာအရှိအမှန်တည်းရဲ့ဘာညာရလေးဗေဒိတ်ဒီနဥသာကွယ်လေးမိစ္ဆာဒီနဥသာကွယ်ရဘယ်တကားမပိလားသမာဓိဉာဏ်ရတော့နိဗ္ဗာန်မှမရလားဒါကြိုးတရားဘက်ကကျေးဇူးညာနေပုံအကြောင်းမကဘာကြောင့်လို့ကြာလေတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားမြမကဖန်ဆင်းလို့ဘောသလားအာယုံတော်ရာဒီသောယုံနှပါအကြောင်းတတ်တယ်မှာဖြစ်သေးတာလားကြာသိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တကိုးရင်ထဲကဖန်ဆင်းလို့ဘောသလားအာယုံတော်ရာဒီသောယုံနှပါအကြောင်းတတ်တယ်မှာဖြစ်သေးတာလားကြာသိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်အလိုလိုပေါ်လာလားအာယုံတော်ရာဒီသောယုံနှပါအကြောင်းတတ်တယ်မှာဖြစ်သေးတာလားကြာသိတဲ့ဒီဝိညာဉ်နဲ့ခန္ဓာရဲ့အကြောင်းမှန်မှန်တော့ဗာစင်နေပါလေ။ကိုယ်မှာဗာညာရနေပါလေ။ဒီဝိသိကိတာဆိုတော့အကြောင်းတဲ့ဘက်ကဘယ်တကားမပိလား။တမာတိတိညာရတော့အကြောင်းတဲ့ဘက်ကနိဗ္ဗာန်ကမှမရလား။ဒါပေမဲ့အကြောင်းတရားကျူးတဲ့ခန္ဓာငါးပါးယူယောက်ျားမိမပုဂ္ဂိုလ်သက်တယ်ပမုတ်တယ်ပညာတယ်ခမည်းကျူးတယ်တွေ့သည်အကြောင်းမှာကလည်းပဲယောက်ျားမရှိဗာစင်နေလို့အကျိုးဘက်ကလည်းပဲယောက်ျားမလို့ဗာပြုတ်နေလို့ကျေအကြောင်းတရားကျိုးတရားနားလည်ရသည်ဒိဋ္ဌိလည်းပြုသည်ဝိသိကိစ္စလည်းစင်သည်နိဗ္ဗာန်လည်းမှာလည်းပိုင်နေပြီဟုတ်ပါလားအဆိုးနဲ့လည်းဥသာကွဲတယ်အကောင်းလည်းသိမ့်နိုင်ပြီတိတယ်ကျေးဇူးများတဲ့တရားချိပါမရလားရောက်ကုန်လည်းရအဆိုးနဲ့လည်းဥသာကွဲသေးခြင်းလို့အကောင်းညာလည်းသိမ့်နိုင်သေးခြင်းလို့ဒီကျိုးမျိုးကိုရအဆုံးမတော်တဲ့အမွေထားကြတာဒါပန်းလားလို့အမေထားပါဒီလိုခဏလေးချင်းချင်းမြင့်မြင့်ကကြားရနာခဲ့တယ်နော်မှန်ပါပါဗျာမဟုတ်တော့မဟုတ်လေပါပဲဒါတော့ချင်းချင်းမျိုးဟောတယ်မဟုတ်ကရှာမရှာမှန်ပါဗျာတို့တော့ဘုန်းကြီးတို့ဟောဘူးနဲ့ဓမ္မယုံနဲ့မှာဒီဓမ္မအောင်လို့ဆူညာတယ်ဒီဓမ္မအောင်မဲ့ရှိတယ်မှန်ပါဗျာဟိုဘက်ကဆူလိုက်ဒီဘက်ကခေါင်းချင်းကဆူလိုက်နေကိုမှန်ပါဗျာနေရအညာဆုံးနေရပေါ့မှန်ပါဗျာပြည်တော်ပြောကြောင်းနော်သို့သောနာနာနဲ့တန်နဲ့တိုက်ဆိုင်နဲ့တိုက်ဆိုင်ကြားပြီဒီပေါ်နေမှာလားမေကြီးတော်ပေါ်နေမှုသူ့ကြတော့အကူကြီးချောင်းကဘုန်းကြီးအတန်လဝမ်းနဲ့ဝင်ပြီးတော့ဟောနေမယ်ဆိုရင်ခင်ဗျားတို့ကြားပါမလားကြားပါဘူးခင်ဗျာဒီတော့ကြားမှာအစီတာမရှိလို့ကြားပါဘူးခင်ဗျာအစီတာမရှိတော့အာဃာတလို့ခေါ်တယ်အစီတာမရှိလို့အာဃာတဟုတ်ပါလားချို့သလိုဟောနေနေကျတော့ဘာဟောပါလာပါလေလက်တို့မင်းရတယ်ဘာဖြစ်လို့လက်တို့မင်းနေရနှလုံးသွင်းกินသွားလို့ဒါပြင်းနားနဲ့တာနာကြိုက်တယ်နားနဲ့တာနာတိုက်စင်ဝအကြောင်းရင်နှစ်ပါးအာကာပနဲ့နှလုံးသွင်းမกินအကူကြီးကြောင်းတရားနှစ်ပါးဒီကြောင်းတဲ့လေးပါပြည့်စုံညင်းညွန့်ညင်းညွန့်နေမယ်ဆိုရင်မိန့်တန်မှာကြားပိတ်တွေမပေါ်သေးသလိုဘယ်လိုတို့ကိုရှင်ကတားမြစ်နောက်ချက်လို့ရပါမလဲ
အကြောင်းပြသူလို့ကျုပ်ဘွားလည်းဒီဓမ္မတာပဲထုံးသမဲနေရမှာပဲတကယ်လို့ကျောင်းလို့ဘာပဲချိုးတက်နေမယ်စဉ်ကြားသိပေါ်နေမှာမလားပေါ်နေပါဘူးအဲကျောင်းမဲ့ပြသူကျိုးမပေါ်နေတာကိုမြင့်တန်တမာကြားသိတိပေါ်သိသိလို့ဘယ်လိုတခုချင်းကလောကချုပ်တာဖန်သိမလို့ရပါမလဲအကြောင်းမဲ့ပြသူလို့ကျိုးမပေါ်နေလဲဓမ္မတာပဲထုံးသမဲနေရမှာပဲတွေ့အကျိုးတရားလေးတွေပေါ်ပေါ်ရင်မှာအကြောင်းတရားနဲ့သက်ဆိုင်ပြီးဘယ်တခုချင်းပဲထားပါလားမသက်မသက်ဆိုင်ကလေးမိထားပါတဘဖန်ဆင်းရှင်ပြောက်သွားတယ်နော်အကြောင်းတရားကြိုးတားလေကိုညာနဲ့ဖန်ဆင်းရှင်ပြောက်သွားသည်တကုတ်ရှင်ပြောက်သွားသည်တို့နားလဲတာပါဒါပြန်ဘာသာကြပါငါဘာဖြစ်လို့အယူတွေလွဲပြေကလားဟုတ်လားဖန်ဆင်းရှင်ကိုအာခုနေကြတယ်အကြောင်းတရားကြိုးတားနားမလဲလို့ဟာနားမလဲလို့ပြန်အကြောင်းတရားကြိုးတားဗုဒ္ဓဘာသာမှာသီးတန်ရှိတဲ့ဒေသနာဗုဒ္ဓဘာသာမှာသီးတန်ရှိတဲ့ဒေသနာတဲ့ဒီတရားအကြောင်းတရားကျိုးတရားနောက်လည်းဘုရားကိုယ်တော်မကြီးလက်ပြီးကပါစေသူသူမလို့ပါရမီဖြည့်သိဖို့ကဲလို့ဒီလိုမိထားပါဒါပေအကြောင်းတရားကျိုးတရားဆိုတာတာမန်တယ်လားတပ်ပိဋကညာနဲ့အစီနေတရားလားအဲဒါပေတပ်ပိဋကညာနဲ့အစီနေတရားတွေတို့တွေနားလည်းကိုရတာဘုရားသီးတွေကိုသီးကိုညာတာကိုဘောဘလောက်ရတော်တယ်လေဒီလိုသဘောပေါက်ထားပါရွှေရင်ငွေတွေဘောလို့ဘောအကြတော်တော်မပြောနိုင်ဘူးနော်မတော်လို့မသိခင်ဘဝသာသိရင်ပဲသွားဆိုဘာမှကျေးဇူးမများဘူးဒီအသည့်ဗလာကျင့်ဒီအသည့်ဗလာကျင့်ပြီကလားဘဝနေကုန်ချိုးသွားမယ်ဆိုရင်အပယ်လေးပါခင်ဗျားတို့ဖိတ်ခေါ်နေမှာသလုံးမိဒါပါဒါမှမဟုတ်ခင်ဗျားတို့ဒီနိဗ္ဗာန်နဲ့အထက်တန်းကျဆိုဖြစ်တဲ့နိဗ္ဗာန်နဲ့ထိုက်တန်တဲ့ညာကိုယ်တန်တမာခဲ့ရင်ကိုယ်ဒီအထက်တန်းသာပဲတဲဆုပ်တဲကုန်းနဲ့နေရပါသေးဒီညာဝမ်းနဲ့မှာခဲ့ရင်အထက်တန်းသာပဲအထက်တန်းကျဆိုနိဗ္ဗာန်နဲ့ထိုက်တန်တဲ့ညာအထက်တန်းညာဝမ်းနဲ့မှာခဲ့တဲ့ပုဂ္ဂိုလ်အထက်တန်းသာလို့ခေါ်သည်ဒီညာဗလာကျင့်တဲ့ပုဂ္ဂိုလ်တွေကိုအပယ်လေးပါးနဲ့အပယ်လေးပါးကိုအောက်တန်းတရားနဲ့ဆက်ဆံရင်မပြတ်သေးတဲ့ပုဂ္ဂိုလ်တွေကိုအောက်တန်းသာလို့ခေါ်သည်တယ်လို့သဘောပေါက်ထားပါဒီခဲတို့ရွှေတရေငွေတရေဖြစ်လို့အောက်တန်းသာတွေဘာတရေမှမပြည့်နဲ့အထက်တန်းညာဝမ်းနေမှာခင်ရင်ထက်တန်းသာပဲတယ်လို့သဘောပေါက်ထားပါဒါလောကုတ္တရာပေးတဲ့နဲ့တိုက်ကြလိုက်တဲ့အောက်မေ့ထားပါရှင်းတော့ရှင်းကြလားရှင်းပါပါဗျာတဲ့ဘုရားကိုဒီညာလေးရောက်ကြိုးစားသိရင်လို့ဒီညာလေးရောက်ကြိုးစားရင်လို့ဒီညာပိတ်တဲ့တတ္တဆရာကောင်းသမားကောင်းမျိုးယထာဘုဒ္ဓညာနာတတ္တပရိသီတဘောယထာဘုဒ္ဓဟုတ်တယ်မှာသာခန္ဓာအကြောင်းနဲ့ကျိုးတရားခန္ဓာပြိတ္တုံတရားနားလည်းသုံးသင်ပြတဲ့တတ္တဆရာကောင်းသမားကောင်းမျိုးကိုပရိယသီတဘောမရရရှာဝေရမြေဝေရသိခရနှခေါင်းသားစကားမပြောရဗျာတခုနည်းနဲ့မဟာဝိရိယဗျာဓာရအပြင်၄၄ချိန်အလားတူတော်ခြင်းဖြင့်1992ချိန်ပါမန်လေးရည်ကျင်တယ်လို့မမာရန်ရအရေးတကအရေးကြီးလုံးလို့ဒါလို့နားလည်ထားပါ။ဒါမို့ဘုန်းကြီးတို့တူကဆရာတော်ဘုရားကြီးရဲ့ဖွားကြည့်တာလိုက်ပြီကလား။အဲပြည်သူအောင်ဖြတ်ပြီကလား။ချင်းမြဟောကြားရပြီသည်။ဟောဆရာတော်ဘုရားကြီးတက်တော်တရားရှိနေမယ်ဆိုရင်ဒီတရားတွေဇလုံးလေးတွေတိုးပြပြီကဟောနေပါပဲ။ဟောနေပြီမှာပဲ။ခုဆရာတော်ဘုရားတက်တော်မရှင်ထင်ရမရှိတော့ပခုံးမြောင်းတောင်ထားဆောင်ပြီလားဘုန်းကြီးတို့ဘယ်သားမီးကခမဲတို့နားလည်အောင်ဆရာတော်ကြီးဟောပြီးတဲ့ကဲဆိုထပ်တူလိုက်ပြီကလားဟောပြပါသည်။ရှင်းမရှင်းကြလားရှင်းပါပါအဲဒါပေအကြောင်းတရားအကျိုးတရားနဲ့အကြောင်းနားလဲတော့ဘာစင်အကျိုးတွေမှာပုဂ္ဂိုလ်သတ္တဝါမှာပါတော်ရတာဘာဒီဒီပြောဒါအပေတကားပိတ်တာဗောအပေတကားပိတ်တဲ့တဲ့ဒီညာကိုတာမညာလို့မောင်းမလဲသုလာတော့တဘာညာလို့အောင်မေပါမှန်ပါပါဘာညာလို့သုလာတော့ပါဘာညာအဲအပေလေးပါးပေးရစေရည်ရတဲ့ညာမှန်ပါပါနိဗ္ဗာန်နဲ့ထိုက်တတ်တဲ့ညာနဒွာရပြီးသွားပြီနော်နဒွာရဆိုလို့နည်းနည်းပြောဖို့ကြမ်းနေတယ်မျက်စိကလည်းမျက်စိရှိတိုင်းမမြင်နိုင်ဘူးနော်မျက်စိကြီးမျက်စိကြီးမျက်ကြီးလောက်ခဏထရဲ့ခဏလောရဲ့အလဲမှာတန်းဘောပမာဏတော့လောက်ရှိတယ်ဟုတ်လားပတာရဆိုကမစားရုပ်ကလေးအဲ့ဒါလည်းမချိုရင်မအောင်မအစင်းမျိုးဆိုယူပါဝင်တိုက်ဆိုင်မအောင်မအလင်းကလည်းရှိပါအောင်မနှလုံးကလည်းမกินပါအောင်မမြင်သိမြင်ခန္ဓာလေးပေါ်နိုင်သည်နာပါလေမတူနာခလောင်အတွင်းမှာအမွှေးနေနေနှုနှုတွေပေါက်လာနေသေးအကြည်ပတ္တရကမ္မဇာယုတ်အဲ့ဒီအကြည်ပတ္တရကမ္မဇာယုတ်ကလည်းဟုတ်လားကောင်းနေပါအောင်မှာကြည်လင်းနေပါအောင်မှာအတန်မျိုးသားတယ်ကလည်းဖတ်တာတိုက်ဆိုင်ပေးပါအောင်မှာအချားလည်းမရှိပါအောင်မှာအာဃာတလည်းရှိအာဃာတကအချားလည်းမရှိပါအောင်မှာမိမိနှလုံးမကင်းပါမှာကြားသိကြားခဏပေါ်နိုင်သည်ဒါလူလေးတော့ရှိသေးသည်မျက်စီတိုင်းကြားတယ်မအောင်မင်းနဲ့နားကြီးတိုင်းကြားတယ်မျက်စီတိုင်းမြင်တယ်မအောင်မင်းနဲ့နားကြီးတိုင်းကြားတယ်မအောင်မင်းနဲ့အကြည်ပသရကမသက်ရုံမချုပ်ပါအောင်မသလုံးမိဒါပါအတန်နဲ့တိတ်နေမယ်ဆိုရင်မကြားနိုင်ဘူးနော်သ
တော့ခင်ဗျားတို့ဘုန်းကြီးတို့အလုတ်ပေးတာအလုတ်ပေးတာခိုင်းနေတဲ့အခါကျတော့ဘုန်းကြီးလည်းပြောပြနေတာပဲပြောပြတဲ့ဘုန်းကိုယ်တန်တမကြားသေးတခါပြောရင်ဟုတ်လားတခါပြောတဲ့ဘုန်းကြီးအတန်လေးကိုနားတယ်ပါတခါကျကြားတဲ့ခန္ဓာလေးတခါပေါ့နောက်တခါဘုန်းကြီးအတန်နဲ့ခင်ဗျားတို့နားအကြည့်ပါတာနဲ့ဟုတ်လားဖတ်တာတက်စီပါကြားတဲ့ခန္ဓာကြားတဲ့ကလေးပေါ့တဆယ်တည်းကြားတာဟုတ်ပါသလားဟုတ်ပါဘူးခင်ဗျာအတိတ်ကြားကလေးပေါ်လာရင်အရင်ကြားတဲ့ကလေးမရှိတော့ဘူးထုတ်သွားပြီမြဲလို့လားမမြဲလို့လားဟုတ်တာအတိတ်ကြားသေးတယ်ပေါ့ဗျာအဟောက်ကြားသေးလေးရှိပါမလားရှိပါဘူးအတိတ်ကြားသေးပေါ်တယ်ပေါ့အဟောက်ကြားသေးချုပ်မနေဘူးလားဟုတ်ပါဘူးခင်ဗျာတက်ဆက်တက်ကြတာဟုတ်ပါသလားဟုတ်ပါဘူးခင်ဗျာတက်ကြတာဟုတ်ပါသလားဟုတ်ပါဘူးခင်ဗျာအဲဘယ်ရောက်ဘယ်ရောက်သွားလို့ပါလဲဟောက်မချုပ်ဘဲနဲ့အစ်စ်မပေါ်နိုင်ဘူးအစ်စ်ပေါ်လာဟောက်မချုပ်ပြီးသားပဲချုပ်တယ်ဆိုမြဲလို့လားမမြဲလို့လားမမြဲတော့အနိစ္စလို့ဆိုသည်ဒုက္ခလို့လည်းဆိုသည်အနတ္တလို့လည်းဆိုသည်သလုံးမိထားပါတကယ်ကလည်းဝိပဿနာဆိုတာကအလုံးကြီးခဲနေမအောင်မိပါနဲ့စူးစိုက်ကြည့်တာဇွဲလေးနဲ့ရှုနေရင်မမြင်ခါနိုင်ရောလားဗောဟောဟုတ်သဘက်တစ်ဆက်တည်းကြားတာမှမဟုတ်တာပဲဟုတ်လားတကြားတဲ့ကြားတာမှမဟုတ်တာပဲကြားလိုက်ပြက်လိုက်ပါလားကြားပြီးတော့ပြက်နေပါလားကြားပြီးတော့ပြက်နေပါလားခုတဲ့ခမဲတို့ဘုန်းကြီးဟောနေတာပဲခရတ္တနာမှာကြားသိတွေပေါ်နေတာပဲကြားတဲ့ခန္ဓာတွေပေါ်နေတာပဲဟုတ်လားတတန်ကြားသိတခုတုံးကြားတဲ့ခန္ဓာတစ်ကြိမ်ပေါ်နေတာပဲແຕ່ພຸ້ງຍາອ້າຍຫໍນະຄະແມ່ເລຈ້າແດ່ຄັນແດ່ອ້າຍປ່ອງນິລະເບແມ່ນບໍ່ເດແມ່ອະຕິດຄານາບໍ່ອະຕິດຈ້າແດ່ຄານາບໍ່ແລ້ວບໍ່ແລ້ວອ່ຍຈ້າແດ່ຄານາຈົກໄລນິລະເບເຮົາຫຼາອະຕິດບໍ່ແລ້ວຫ້ອງຈູໄລອະຕິດບໍ່ແລ້ວຫ້ອງຈູໄລອັນລະນາກະດຽານາຍາຄານາແລ້ວອັນລະສູທາລະອັນລະພາວະນາພິ້ວນາແດ່ລໍອໍມີທາບາແມ່ນບໍ່ແຕ່ພິ້ວກູເບມິນແດ່ກະດຽາດະບໍ່ແອສົ່ງມາບລາວຈຸດັນວັນວ່າບລາວຈຸດັນວັນວ່ານາຍຸນແຕ່ແດ່ບຶດຈຸມແລ້ວບໍ່ພາວະນາພິ້ວນາລະລູဘာပြောက်နာရလို့ဘာဝနာပြောက်နာရလို့အဲ့တော့နာဂတရားနဲ့ညာခန္ဓာလဲဒီလိုမိဒါပါနာဂတရားနဲ့ညာခန္ဓာလဲဟုတ်လားဟောအတိတ်ကြားသေးလေးဘောပြန်ပြီးအရင်ကြားသေးလေးမရှိတော့ပါလားဟောအတိတ်ကြားသေးလေးဘောပြန်အရင်ကြားတဲ့အရင်ကြားသေးလေးမရှိတော့ပါလားအတိတ်ကြားတဲ့ခန္ဓာလေးဘောပြန်ပြီးအရင်ကြားတဲ့ခန္ဓာလေးမရှိတော့ပါလားအဲ့လိုတတိလေးကပ်ပြီးတော့ညာကဆုံးပြေးချလိုက်နေအဲ့ဒါနာဂတရားနဲ့ညာခန္ဓာလဲအဲ့ဒါဘာဝနာပြောက်နာတဲ့နီးကလေးမိသားပါအဲ့ဒါဝိပဿနာတရားအနာလည်းမပြည့်ဘူးကိုယ်ကလည်းဝိပဿနာတရားနိုင်တယ်ဝိပဿနာလည်းဖြစ်နေသည်ဒီလိုမိသားပါအဲ့ဒါဘုရားလိုလာတဲ့ရည်ရွယ်ချက်တို့ရောမိသားပါရှင်းပါရှင်းကြလားရှင်းပါပါဘုရားမယုံစမ်းကြည့်နော်ကိုယ်တို့ကဘုရားလေးဝတ်တက်နေပြန်တော့ဘောနှုတ်ကရတာဝတ်တက်နေတာဘောဟုတ်ကလားတတိလေးကတ်ထားရင်ဩအာအစ်စ်ကလေးပေါ်လိုက်ဟောင်းလေးချုပ်လိုက်အဲ့ဒါဟောင်းမချုပ်လည်းအစ်စ်မပေါ်နိုင်ဘူးအစ်စ်ပေါ်လာဟောင်းကချုပ်ပြီးသားပဲဖြစ်ပြဖြစ်ပြဆိုတာအထူးစားမှာမဟုတ်တာပဲအသိဟောင်းပြောင်းလဲကြောဖြစ်ပြလို့ခေါ်သည်ရှေ့မူရနဲ့နောက်မူရမတူထူးကြတယ်လားကဖြစ်ပြလို့ခေါ်သည်အသိဘောရဟောင်းကချုပ်ပြီးသားပဲအသိဘောရဟောင်းကချုပ်ပြီးသားပဲချုပ်တာအနေစားအသိဘောတော့သင်္ခါရချုပ်တဲ့တရားကရှင်းစင်းပြပေါ်တဲ့သင်္ခါရသူလည်းချုပ်ရမယ်မျိုးပဲဒီလိုမိထားပါဒါပေမဲ့ဝိပဿနာဆိုတာခင်ဗျားတို့ဉာဏ်ဘာဝဖို့လိုရင်းမယ်နော်ညာပါတော့လူရင်ပဲညာလို့ညာထုတ်တော့လူရင်ပဲမမြင်ဆင်ရင်ပေးပေါ့ဆင်ရင်ပေးမြင်ရမှာပဲဆင်ရင်ပေးတော့တမသင်္ကပ္ပမယ်ကင်းလို့ခေါ်သည်ညင်းတဲ့ညာကိုတမတိညာလို့ခေါ်တမဒိဋ္ဌိညာလို့ခေါ်သည်ဒီလိုသဘောပေါက်ထားပါနှစ်တော်ရရပါပြီနော်နောက်တာပြောကြအောင်လို့ဂာနိဇပရိဇဂန္ဓိဇဥပ္ပဒိဂာနာဝိညာဏနှာခေါင်းနဲ့အနာနဲ့တွေ့တော့နာန်စိတ်နှာခေါင်းနဲ့အနာနဲ့တွေ့တော့နာန်စိတ်ပါဗျာနှာခေါင်းဆိုလဲနှာခေါင်းဟိုအတာအတွင်းကအတာနှုတ်ရဲ့အလဲအတာနှုတ်ရဲ့ဆုံးရဟိုစိတ်ခွာလေးတန်တန်အဲ့ဒီမှာအကြည်ပတ္တရကမ္မသေယျရှိလျက်ကြောမိတာပါလူသေးလဲနှာခေါင်းတော့ရှိရပဲသို့သောအကြည်ပတ္တရကမ္မသေယျချုပ်သွားပါပြီချုပ်သွားတဲ့သူ့နားမှာဟုတ်လားဘယ်လိုပဲအနတ်နေပိညာဆိုလဲနာန်စိတ်မွေးစိတ်မပေါ်နိုင်ဟုတ်လားခင်ဗျားတို့ကြတော့ဟုတ်လားညွန်နန်းလေးပဲရာသီပန်းနန်းလေးပဲရာသီလေးအနတ်တခုလာရင်အနတ်တခုလာရင်ကိုယ့်အကြည်ပါသားကရှိတာတော့နန်းသိမှုသိပေါ်သည်နည်းမှန်ပါဗျာဒီလိုမိထားပါဒီဖြစ်ဂာနိသပဋိသဂန္ဓိသဥပ္ပတိကာဏဝိညာဏနှာခေါင်းနဲ့တွေ့တော့နန်းသိခန္ဓာပွဲဝိညာဏခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာပရပါတပြိုင်နဲ့အကြောင်းညွန်ဘယူပါခန္ဓာအကျိုးအနာမခန္ဓာလေးပါနာနိုင်မွေးတိုင်းခန္ဓာပါနှစ်ပါခန္ဓာမိုင်းပါတရားဒီနာန်သိဘောလို့နာန်သိဘောမှသိခန္ဓာအရှိအမှန်တည်းတဲ့ဘာညာယာနေဘယ်ဒီညဥသာကွယ်နေဒ
ွယ်မကွယ်မိကုံးလေးတွေဖြစ်အာယုံတော်ရာဆိုတော့ယုံတစ်ပါးကြောက်တယ်ဒီမှာပြည်သီးသည်ငါလေးသီးတော့နာညာမှုရတဲ့နာနေကလေးပေါ်သလားနာနေကလေးပေါ်ပါဗျာအာယုံတော်ရာဆိုတော့ယုံတစ်ပါးကြောက်တယ်ဒီမှာပြည်သီးသည်ယောက်ျားမိန်းမတွေနာညာမှုရကြသလားနာနေကလေးပေါ်သလားအာယုံတော်ရာဒီတော့ယုံတစ်ပါးကြောက်တဲ့သမားပြည်သေးသည်ပုဂ္ဂိုလ်တ attva ရဲ့နာညာမွေကြလားနာသိကလေးပေါ်သလားနာသိပေါ်ပါဗျာပေါ်တဲ့နာသိကိုခန္ဓာဘွဲ့ခန္ဓာမိုင်းပါတရားခန္ဓာမိုင်းပါတရားခန္ဓာသိပေါ်လို့နာသိပေါ်မှာနေခန္ဓာရှိအမှန်တရားပါညာရတယ်ဗေဒိဒီနဥသာကွယ်နေမိစ္ဆာဒီနဥသာကွယ်ရဗေဒကမပိလားအင်းကြီးပြောခဲ့ပြီနော်မိစ္ဆာဒိဋ္ဌိရဲ့အတ္တဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိရဲ့ဘယ်ဟာကြီးရလဲအတူတူပြောနေတာအတ္တဒိဋ္ဌိရဲ့မိစ္ဆာဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိအတူတူပဲဒါမှတ်ထားပါအဲ့ဒါနိဒမိစ္ဆာဒိဋ္ဌိသုံးပါးကိုပြောတာအဲ့ဒါနဲ့မဆိုင်ဘူးလာမရောနဲ့အဲ့ဒါကအနတ္ထိကဒိဋ္ဌိအာဂိရိယဒိဋ္ဌိအဟိတုကဒိဋ္ဌိအဲ့ဒါနိဒမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိသုံးပါးတတူတာကိုပြောနေတာအတ္တဒိဋ္ဌိရဲ့မိစ္ဆာဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိအတူတူပဲအဘယ်ရောက်ကြောင်းခေါင်းကောင်းတရားတွေဟုတ်လားဒါပြန်နန်းသိပ်ပေါ်လို့နန်းသိပ်ပေါ်မှာခန္ဓာရှိအမှန်တရားဘာညာညာနေဗေဒိဒီနဥသာကွယ်နေမိစ္ဆာဒီနဥသာကွယ်တော့အဘယ်တကားမပိလားတမာဒိဋ္ဌိညာညာတော့နိဗ္ဗာန်သမားမရလားဒါကျူရရဘက်ကကျေးဇူးများနေပုံအကြောင်းမကဘာကြောင့်ဆိုနန်းသိပ်မွေးသည်ဆိုဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်သိလို့ဘောကလားအာယုံတော်ရာတိသောယုံနှပါအကြောင်းတတ်တယ်မှာပြည့်စည်တယ်လားနာသိမွေးစေတဲ့ဝိညာဉ်နဲ့ခန္ဓာလေးဒီတကိုးရှင်ကဖန်ဆင်းလို့ဘွာသလားအာယုံတော်ရာတိသောယုံနှပါအကြောင်းတတ်တယ်မှာပြည့်စည်တယ်လားနာသိမွေးစေတဲ့ဝိညာဉ်နဲ့ခန္ဓာလေးဒီအလိုလိုပေါ်လာသလားအာယုံတော်ရာတိသောယုံနှပါအကြောင်းတတ်တယ်မှာပြည့်စည်တယ်လားဒီနာသိမွေးစေတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှန်အောင်မြင်တော့ဗာစင်နေပါလေကို့မှာပါညာရနေပါလေဝိသေကိသာသနာအကြောင်းတဲ့ဘကဘယ်တကားမပေးလားတမာတိတိညာရတော့အကြောင်းတဲ့ဘကနိဗ္ဗာန်လည်းမမရလားဒါပေအကြောင်းတရားအကျိုးတဲ့ခန္ဓာ၅ပါးရှိတဲ့ခမည်းကျိုးတို့တွေသည်ခန္ဓာ၅ပါးပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမတို့လည်းပြညာထားတဲ့သမုဒ္ဒရာတဲ့ခမည်းကျိုးတို့တွေသည်အကြောင်းမှာလည်းအပေရောက်ဇာမရှိဘာသင်နေလို့အကျိုးဘကလည်းအပေရောက်ဇာမလို့ဘာပြုတ်နေလို့အကြောင်းတရားအကျိုးတဲ့နားလေရတာသည်အဘိဓိဋ္ဌိလည်းပြုတ်သည်ဝိသိကိလည်းစင်းသည်အပေရကလည်းပိတ်သည်နိဗ္ဗာန်လည်းမလည်းပိုင်နေပြီသလုံးမိထားပါရှင်းတော့ရှင်းကြလားရှင်းပါပြီသို့တော်တဲ့နှာခေါင်းနဲ့အနားနဲ့တိုက်တယ်နဲ့တိုက်တယ်နဲ့နာသင်ပုသတိပေါ်နေမှာလားမိတော့ပေါ်နေဘူးသူကြအကူကြီးကြောင့်ကလေးလေးပန်းတဲ့လေးချင်းဆောင်းတဲ့လူတဲ့လူချင်းဆောင်းတဲ့တဲ့လေးလေးချင်းနေမရနိုင်ဘူးနော်လေလဲတိုက်ပေးပါဦးမကိုကမြတ်ဘက်ကနေတယ်လေအောက်ကနေတယ်အထက်ကဟုတ်လားဟိုပန်းကြုံလေးရှိတယ်ဟိုနားလေးပန်းကြုံလေးရှိတယ်လေအတိုက်ပြနေမယ်ဆိုအနံ့ကိုစီရောက်လာတာပဲလေဆောင်းလာတာပေါ့ဟောနှလုံးသွင်းလဲမกินပါဦးမဒါပြနှခေါင်းနဲ့နားနဲ့တိုက်ဆံမှုအကြောင်းရဲ့နှစ်ပါးလေနဲ့နှလုံးသွင်းမกินအကူကြီးကြောင်းတရားနှစ်ပါးဒီကြောင့်လေလေးပါပြည်သူညီညွတ်နေပါစေမင်းတန်နမှာနန်းသိမွေးသည်တွေမပေါ်သေးသည်လို့ဘယ်လိုတကုတ်ရှင်ကတားမြင့်နောက်ချက်လို့ဖြစ်ပါမလဲအကြောင်းပြည်သူတို့အကျိုးပေါ်ရသည်ဓမ္မရာပါထုံးသမန်နေရာမှာပဲဘယ်တကုတ်ရှင်ကမပတ်သက်မသက်ဆိုင်သူတော်မိဒါပါတကုတ်ရှင်ဝင်ရားကိုမရှိဘူးနော်တကယ်လို့အကြောင်းတော့ပါပဲချုပ်တဲ့နေမယ်အကျိုးတရားပေါ်နေမှာမလားအကြောင်းမပြည်သူတို့အကျိုးပေါ်ပေါ်နေတာဟာယူမင်းတန်မှာနန်းသိမွေးသည်တွေမပေါ်ပေါ်သည်သတိလို့ဘယ်လိုတကုတ်ရှင်ကလောကချုပ်တော့ဖန်ဆင်းပြီလို့ဖြစ်ပါမလဲအကြောင်းမပြည်သူတို့အကျိုးမပေါ်နေတာဒါလည်းထုံးသမန်ဓမ္မရာပါနေရာမှာပဲဘယ်တကုတ်ရှင်မှမတတ်နိုင်အကြောင်းပြည်သူတွေလည်းအကျိုးပေါ်ရတာပဲဘယ်တခုချင်မှမတားမြင်နိုင်တွေ့ကျိုးတရားလေးပေါ်ဝေးမှာအကြောင်းတရားတွေတက်ဆိုင်နေဘယ်တခုချင်ဘယ်ထားရတာမှမပတ်သက်မဲ့သဆိုင်ဒါလို့နားလဲထားပါရှင်းဟောရှင်းကြလားရှင်းပါဘုရားဒါပြင်ခရတို့ဒါလို့အကြောင်းတရားကျိုးတရားနဲ့လည်းတော့ကိုဖြစ်စဉ်နားလဲသွားပြီဘောအော်အကြောင်းတွေမှလည်းပုံကသက်တော်မှာပါအကျိုးတွေမှလည်းယောက်ျားမင်းမငါမရှိဟုတ်ကဲ့တက်တဲ့ပဲအကြောင်းကြောင့်ကျိုးပေါ်ရုပ်နာနေပေါ်တာပါရုပ်နာနေပေါ်နေတာပါလားခန္ဓာ၅ပါးတွေပေါ်နေတာပါလားကလုံးမိတ်ဒါပါဒါပြပေါ်လိမ့်မဲ့ခန္ဓာစီရုပ်ကိုရှူရှူနာမ်ကိုရှူရှူတက်ဝိပဿနာရှုတဲ့အာယုံတွေရုပ်နာမှလို့အခြားမရှိဝိပဿနာရှုရမလားတခြားကိုရှုမလားရုပ်နာခန္ဓာကိုရှုရမလားရုပ်နာခန္ဓာကိုရှုရမလား
ရုပ်ကိုရှိတော့ကာယ ानु ဘာသနာသတိပဋ္ဌာန်။ဝေဒနာကိုရှိတော့ဝေဒနာ ानु ဘာသနာသတိပဋ္ဌာန်။စိတ်ကိုရှိတော့စိတ် ानु ဘာသနာသတိပဋ္ဌာန်။အပညာသင်္ခါရရှိတော့ဓမ္မ ानु ဘာသနာသတိပဋ္ဌာန်။ခန္ဓာငါးပါးသတိဓာတ်နဲ့ဝေဘန်လို့တော့၄ပါးအဲ့အရှုခံတရားတွေ။အရှုခံတရားဆိုတော့ခန္ဓာမိုင်းရုပ်ခန္ဓာပဲဖြစ်နာမ်ခန္ဓာပဲဖြစ်ခန္ဓာမိုင်းဘယ်ကစား။ဓာတိမမွေဇရာမမဝရပဲဘူးလား။ญาติมามนาไปอูล่ะมรณะมาล้ําซวนไปอูล่ะญาติมวยราก็ญาตินี่ราก็ญาติญาติตีราก็สุติตบตะคันละไปเปาะว่าซวยมวยละนี่ละตีละตะคันละคาละไปเปาะว่าซวยปุบะทีเป็นมาผิดทีเป็นไปโดยนี้บัวไม่ยาตีบัวตียาบิดานี่บัวไม่ยาตีบัวတော့ตียาบิดาดาเป็นอะหลุอุบาสนาชูโยมมาเวဒါပြင်းခက်ဒီညာကိုအခြေခံမိကြလားပြိပဿနာညာနဲ့ယူပါနေမယ်ဆိုရင်ဟုတ်လားဒီမှာသိမှုတဲ့တော့ကသိမှုနဲ့ပြုတ်ကြတော့ကသူလာတော်တာပံဒိဋ္ဌိကိုသိမှုနဲ့ပြုတ်ကြတော့ကသူလာတော်တာပံခုကြတော့ဟုတ်လားခန္ဓာသောခန္ဓာပြောတဲ့ဖြစ်ပြရှုတဲ့ညာကမယ်ဖြစ်ပြကဘာသစ္စာဒုက္ခသစ္စာရှုတဲ့ညာကဘာသစ္စာဒုက္ခသစ္စာငါဟုတ်လို့ပြတယ်ငါမဟုတ်လို့ပြနေသလားငါမဟုတ်လို့ပြတယ်ငါမဟုတ်လို့ဗာလိတိပြောတက်ခါလေးပြောပြနေဆိုတော့မြဲလို့လားမမြဲဘူးလားမမြဲလို့ပြက်နေသေးကြတော့မြဲတယ်လို့ယူမလာသတ္တရာတိတိပြောအစားလို့မဲ့ခင်နဲ့အသက်ရှင်တော့ပြက်သွားတော့ပြက်သွားတာဟုတ်ပါသလားပြက်သွားတော့ယူမလာဥစ္စာတွေကမပြုတ်ဘူးလားပွားမှုနဲ့ပြုတ်နေဘူးလားဒိဋ္ဌိကိုပွားမှုနဲ့ပြုတ်တဲ့ညာကိုဖြုတ်ဖြုတ်နိုင်တဲ့ညာကိုမိတိမာတော့တပါလို့ခေါ်သည်ဘာလို့ခေါ်သည်အဲစောစောကသိမှုနဲ့ပြုတ်တော့ငါသူလာတော့တပံခုပွားမှုနဲ့ပြုတ်နေတော့မိတိမာတော့တပံဒါပြန်သူလာသောတပညာရကြတော့နမတဘောနဘအပေလေးပါပဲစိတ်အေးခဲ့သေးတာပဲပွားမှုနဲ့ပြုတ်တော့မိမသောတပညာကိုယ်တန်ကမှာကိမ့်ပြီဆိုတော့ကဘာများကဘဝများကအပေမလားတဲ့ညာရပိုင်းနေကြလို့မဆိုနိုင်ဘူးလားအဲဒီလိုမှာခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညာကမဲ့ဖြစ်ဖြစ်ကဘာသစ္စာဒုက္ခသစ္စာရှုတဲ့ညာကဘာသစ္စာဒုက္ခသစ္စာဒိဋ္ဌိမှပွားမှုနဲ့ပြုတ်နေတယ်ဒိဋ္ဌိကဘာသစ္စာဟုတ်ကဲ့အပယ်လေးပါဥနာတရနဲ့ဥဇာကိုရမကဟောဒီမိတိမသောတပံပို့လို့မျက်မှောက်ပြောတဲ့နိရောဓသစ္စာရှင်းပါရှင်းကြပါလားရှင်းပါပါဗျာကဲအချိန်လေးသေးပြီညာညာပိုင်းတရားတော်ကြပါအောင်သို့ကဲသူတော်ကောင်းဖြစ်တဲ့လူတွေအားထုတ်လိုက်ကြအောင်သို့အာလုံးတရားတော်ကိုနေရာပြင်ကြပါမိမိတို့မရွှေမပြောက်မလုံမချမပြင်းမစင်ပဲနဲ့အကြလုံးထိုင်နေမဲ့ဣရိယာပုဒ်ကိုတခါတည်းယူထားပါအတ္တတာလုံးအနေထားမျိုးလည်းဖြစ်ပါစေခါဥဖြောင်းမြောင်လေးထားခါကုန်မနေသေးနဲ့ခါယိုကြနေသေးနဲ့ခါအယိုးစစ်တွေတက်မှလို့နေပါစေလေတိုင်းကိုလည်းမမကလေးထားကောင်းမှုမနေသေးနဲ့နိုင်မနေသေးနဲ့ရှူလာညောင်းဆိုင်လာညောင်းတွေဖြောင်းတန်းလို့နေပါစေလက်နေထားလို့ပြည်ယူဆိုင်ပေးကျပဲလဝဖြန့်ညာပဲလဝအဘောထလက်မအဖြာခြင်းလေးထိတဲ့သူများလေးထိပေးထားတတိဝိရိယကအဓိကအထောက်အပံ့ပြုတဲ့လက်နေထားကလေးလို့အောင်မိပါနှုတ်ခမ်းလွာနှစ်ခုလို့သိတဲ့သူများလေးပိတ်ထားတရားအထုတ်တကမှာပဇဟမနေသေးရပါဘူးမြက်လွာတစ်ခုကိုလည်းအောင်နမိတ်မှာကင်းစိတ်တယ်ဆိုယုံမိတယ်ဆိုများလေးမိတ်ထားပုံစံကြနေပါစေလေလေးကိုမမှန်ရှုမမှန်ရှိုက်ပြင်းပြင်းထန်ထန်လည်းမရှုမရှိုက်ရဘူးအလွန်လည်းမသိမ့်မွေ့ရဘူးပြင်းပြင်းထန်ထန်ရှုပြန်ရှိုက်ပြန်တော့လည်းအမောပေါလာတတ်တယ်နှီးမသွားမယ်သိမ့်မလို့အာကြည့်ပြန်တော့လည်းမသိတာပဲဘူးအဲကြောင့်မိမိတူဒီသိတာလည်းဆိုယုံမမှန်လေးရှုရှိုက်ပေးပါနာသီးပြနှုတ်ခမ်းပြမိမိတို့ကြရတတိလေးကထလေးလေးရေကနေထီဝင်းသိပြီလားဟောဝင်းမြန်မီလေးလေးရေကနေထီထွင်းသိပြီလားဟောထွက်ပြန်မီဟောဝင်းမြန်မီဟောထွက်ပြန်မီဝင်းမြန်မီထွက်ပြန်မီဝင်းမြန်မီထွက်ပြန်မီမမှန်လေးသိပြီနေပါမလစ်ပါသေးနဲ့မလွတ်ပါသေးနဲ့ထီဝင်းတာနဲ့သိတာနဲ့ထီထွက်တာနဲ့သိတာနဲ့အညာအညာဖြစ်နေပါစေမိမိတို့တရားအားထုတ်ဆဲဖြစ်သောခန္ဓာငါးပါးယုံနံတရားကြီးကိုရှင်တော်မြတ်ဘုရားနဲ့ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့ကို
စိတ်တဲကနေပြီးတော့ပဲလူရန်ထားလိုက်ပါကိုအိမ်ကိုရရောက်လို့အထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတကလာလူရန်ပါလိမ့်မယ်ဒီနေရာမှာတော့စိတ်တဲကနေပြီးတော့ပဲလူရန်ထားလိုက်ပါတပြည့်တော်အိတပြည့်တော်မအိတရားအထုတ်ဆဲဖြစ်တော့ခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားအားလူရန်ပါ၏ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးအားလူတန်းပါ၏ပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မတန်းတောင်းထားလိုက်ပါကိုယ်အိမ်ကိုရရောက်လို့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးကြလားတောင်းပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲကမ္မတန်းတောင်းထားလိုက်ပါအိုနာသေးရဒုက္ခဘေးကြီးတို့မှငြိမ်းရငြိမ်းကြောင်းသိညာသိညာအကောင်းဆုံးဖြစ်တဲ့ဝိပဿနာကမ္မတန်းတရားတော်ကြီးကိုဂယုဏာရှေးရှုသနာသမှုဖြင့်ဘေဒနာတော်မူပါအရှင်ဘုရားပြီးတော့မှအရိယဘာဝရကံမထိုက်ပါစေခြင်းမှာစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါတန်တရာမှစ၍ယခုနေ့တိုင်အောင်အရိယပေါင်းသူတော်ကောင်းကြီးတို့အပေါ်၌ကာယကံဝစီကံမနောကံအားဖြင့်တိလျက်ဖြစ်စေမတိ၍ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေပြမကျူးလွန်မီသောအပြည့်ကြီးငယ်တုံတရားရှိခဲ့ပါလင်တိခါတော်မူကြပါခွင့်လွတ်တော်မူကြပါကြည်အေးတော်မူကြပါအကျွန်တို့ဘောနဲ့ပြမသာသောပုဂ္ဂိုလ်များရှိခဲ့ပါလင်လေတိခါပါဤခွင့်လွတ်ပါဤကြည်အေးပါဤပြီးတော့မှတရားအထုတ်တိုင်းအထုတ်တိုင်းအဓိပတိတရားသုံးပါတပါးပါလက်ကင်ထား၍အထုတ်ရပါတယ်မိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးတဲ့ကလာအာထုတ်တဲ့နေရာဒါအဓိပတိတဲ့ပဝန်းကျင်လောကကြီးကိုငဲ့ွယ်ရှက်ကြောက်ပြီးတဲ့ကလာအာထုတ်တဲ့နေရာလောကအဓိပတိတဲ့တရားဓမ္မခန္ဓာတော်တွေကိုအဓိပတိထားရအာထုတ်တဲ့နေရာဓမ္မအဓိပတိတဲ့အဲ့ဒီအဓိပတိတရားသုံးပါရှိရမှာမိမိကိုယ်ကိုအကြီးကဲမြောက်တင်ပြီးတဲ့ကလာအာထုတ်တဲ့နေဆိုတဲ့အတ္တအဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါငါဒီစားစရာတောက်စရာမရှိလို့တရားထုတ်တာမဟုတ်ဘူးဝတ်စရာခြုံစရာအဝတ်တည်းမရှိလို့တရားထုတ်တာလည်းမဟုတ်ဘူးနေစရာထိုင်စရာအိုးအိမ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုအတ္တဘောကြီးချမ်းသာစေဖို့ချမ်းသာစေဖို့အန္တရာယ်ကင်းဘေးရှင်းစေဖို့ဈေးဝအလုံးမှာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတဲ့ဘဝကောင်းစားရေးတောင်းတပြီးတဲ့ကလာတရားထုတ်တယ်လည်းမဟုတ်ဘူးငါသည်ဇာတိဇရာဖြာတိမရဏလို့ဆိုတဲ့ပရိသန်နေနေခြင်းဆိုပေဟိုခြင်းဆိုပေနာခြင်းဆိုပေတည်ခြင်းဆိုပေဤတွင်နေရောတွေ့နေတဲ့ခန္ဓာတန်တရာဝိဒုက္ခအကြီးကိုဖြင့်ကြောက်လွန်လွန်းလို့ညွန်လွန်းလို့မုံလွန်းလို့၎င်းဒုက္ခဝါပေါင်းမှကျွတ်ချင်းလို့ချင်းညာအလင်းကိုအလိုရှိ၏သာလင်အာထုတ်ခြင်းအမှန်ဖြစ်ပါれအတ္တအဓိပတိလို့ခေါ်ပါတယ်အဲ့ဒီသိတာနှလုံးသွင်းနေတဲ့ကြိုးစားကြပါမိမိတို့အာထုတ်သေးဖြစ်တဲ့အလုတ်တို့အလုံးများအကျဉ်တို့အချင်းများကြီးပေါ်နေလဲယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့အမြတခါဘူးမှအာမတုခရဘူးသေးတဲ့လေသိင်းချင်းနဲ့ကဘာတသိမ့်ထိုက်တာနဲ့တရားတို့တရားများအာထုတ်မှုအလုတ်ကြီးရှိအသင်းချေနဲ့ကဘာတသိမ့်ထိုက်တာနဲ့တရားတို့တရားများအာထုံမှုအလုံးကြီး36အသင်းချေနဲ့ကဘာတသိမ့်ထိုက်တာနဲ့တရားတို့တရားများအာထုံမှုအလုံးကြီးဖရာအစရှိသောအရိယဘောင်သူတော်ကောင်းကြီးတို့2500ကျေနပ်ဝါမြောက်တော်မူကြတဲ့တရားတို့တရားများအာထုံမှုအလုံးကြီးယေရှုတော်ရှင်မဟုတ်ဆရာတော်ဘုရားကြီးများအလိုလားသောနှိမ့်ချိုက်သောဝါမြောက်ဆုံးဖြစ်တော်မူတဲ့တရားတို့တရားများအာထုံမှုအလုံးကြီးကိုဟောလာပေရဲ့ဒုက္ခပေကြီးတို့မှလုံးဝငြိမ်းအေးအောင်အမှန်ဖို့ပေမှာဖြစ်တဲ့တရားတို့တရားများအာထုံမှုအလုံးကြီးတလောက်ထူကြမြင့်မြတ်တဲ့တရားတို့တရားများအာထုံမှုအလုံးကြီးကိုဖြင့်တိုက်တိုက်ဆိုင်ဆိုင်ကြုံကြုံကြိုက်ကြိုက်စုံစုံစည်းစည်းဆိုက်ဆိုင်မြိုင်မြိုင်အာထုခွင့်ရသောငါသည်အပေလေးပါးပေမှာဧကမုတ်ချကင်းဝေးရတော့မှာပါကလားအဲ့ဒီယုံကြည်ရဲ့အပြည့်နဲ့ကြိုးစားကြပါ
ကဲသမားရီစကံတော်ကိုတော်တော့ပြီးဝိပဿနာပဲတည်ဆင်းတဲ့ရှုပွားရရအောင်ဝင်လေသည်တွင်လေသည်ကိုပြုတ်ပါခန္ဓာပဲကိုညံနေပေးပါခန္ဓာလည်းကိုညံဆိုင်ပေးပါညံမိကုန်လေးတွေမေ့ကြည့်နေပါညံတွေးလုံးလေးတွေတွေးကြည့်နေပါခန္ဓာတွေကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လိုတွေဆိုးနေပါလဲဘာတွေဖြစ်နေပါလဲတွေးကြည့်နေတာမေ့ကြည့်နေတာခန္ဓာရအဖြစ်ပေးလိမ့်မှာပေါ့ညောင်းတဲ့ခန္ဓာရညောင်းတယ်လို့လည်းပြောရင်ပြောမယ်အောက်တယ်လို့လည်းဆိုရင်ဆိုမယ်ရတယ်လို့လည်းပြရင်ပြမှာပဲနားတယ်လို့လည်းပြောရင်ပြောမယ်လေပြောကျင်တာပြောပြကျင်တာပြဘောသူရှိတယ်သူပြတယ်မှာပေါ့သူသဘောသူပြောတော့မှာပေါ့ကိုလိုမလိုက်ကိုကြိုက်မှာပါကိုစရဲနဲ့တခုမှမကန့်ညီတဲ့ခန္ဓာရဒါကြမှာပေါ့ပဲဟိုနေရာကတစ်မျိုးပေါ်နာပဲဒီနေရာကတစ်မျိုးပေါ်နာပဲဆိုပြီးတော့လေညံပြများစရာမလိုပါဘူးကိုညာနဲ့မှအထင်ရှားဆုံးတစ်ခုကိုရွေးချယ်ပြီးတော့မှစူးစူးဆိုင်ဆိုင်ညာမေကုံလေးလေးမေးလိုက်ပြီးညုံမှာပဲညာတွင်းလုံးတွေတွေးလိုက်ပြီးညုံမှာပဲညောင်းတာတင်ရှားညောင်းတဲ့ပေါ်မှာညာဆိုင်ပြီးတော့ညာလိုက်ပြီးရှည်ညောင်းတဲ့မူရနဲ့နှောင်းညောင်းတဲ့အမူရတူမတူပြောင်းမပြောင်းပြဲမပြဲရတာတင်ရှားရတဲ့ပေါ်မှာညာဆိုင်ပြီးတော့ညာလိုက်ပြီးရှည်ရတဲ့မူရနဲ့နှောင်းရတဲ့အမူရတူမတူပြောင်းမပြောင်းပြဲမပြဲနာရာထင်ရှားနားတဲ့ဘောမညာဆိုင်ပြညာလိုက်ပြီရှေ့နာတဲ့အမူရနဲ့နောက်နာတဲ့အမူရတူမတူပြောင်းမပြောင်းပြက်မပြက်ဘယ်တစ်ခုမှထင်ထင်ရှားရှားရှုပွားလည်းမပေါ်ပါဘူးဆိုရင်တော့မှမိမိတို့တတိလေးဆိုင်တဲ့ရာဝင်လေးသီးထွက်လေးနေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းရှုတာရင်ဝိပဿနာဖြစ်တာပါပဲပထမဝင်လေသီထွက်လေသီတွေကြိုးစားခဲ့တော့ကတမာရီမဲခင်သုံးမရခဲ့ကြပြီအဲ့ဒီပေါ်မှာတမာသင်္ကပ္ပမဲခင်လေးထပ်ဆင့်မှာတွေးကြည့်နေတာမေးကြည့်နေတာထိဝင်တဲ့သဘောလေးထိဝင်တော့ဘယ်ရောက်သွားပါလဲထိထွက်တဲ့သဘောလေးထိထွက်ပြီဘယ်လိုဖြစ်သွားပါလဲတွေးကြည့်နေတာမေးကြည့်နေတာရိတ်ကန်နဲ့ထိဝင်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားရိတ်ကနဲ့ထိထွက်လိုက်မရှိဘူးပြတ်သွားလိုက်အော်မမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိထွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပြတ်နေတာပဲဖွားပြီးရုပ်သွားဆုံးဘုန်းကြီးတွေကပြောတဲ့အတန်ကြားတာတော့အလွတ်မထားရဘူးဖမ်းပြီးတော့ရှူပွားထားရတယ်အခုပေါ်တာအသေးကြသေးကလေးပဲအရင်ကြသေးကလေးမရှိတော့ဘူးလေနောက်ထပ်အသေးကြသေးကလေးပေါ်ပြန်ပြီအရင်ကြသေးကလေးမရှိတော့ပါလားနောက်ထပ်အသေးကြသေးကလေးပေါ်ပြန်ပြီအရင်ကြသေးကလေးမရှိတော့ပါလားဩတကြတဲ့ကြနာလည်းမဟုတ်ပါလားတစ်ဆက်တဲ့ကြနာလည်းမဟုတ်ပါလားကြပြီးတော့ပြက်နေပါလားကြပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဘွားပေးခန္ဓာသဘောငါမရောပါသေးနဲ့ခန္ဓာသဘောငါမရောပါသေးနဲ့ငါမဟုတ်တဲ့ခန္ဓာကြီးငါလုံးလို့လည်းမဖြစ်ပါဘူးခန္ဓာပြင်ပကိုလည်းညာမထွက်ပါသေးနဲ့ခန္ဓာတွေကဘာပြောနေတယ်ဆိုတော့လည်းညာမျက်ခြင်းမပြတ်ပါသေးနဲ့ခန္ဓာထဲမှာညာနဲ့လက်ပတ်တွေ့နေညာမေးခွန်းလေးတွေမေးကြည့်နေမြဲနေတာမမြဲဘူးလားမပြတ်ဖဲနေရပြက်နေရမပြောင်းမနေရပြောင်းနေရအကဲခန့်နေလှုပ်ကနေသောဟောင်းချုပ်လို့သစ်ပေါ်တာဒါဖြစ်ပြက်ဖဲဖြတ်ကနေသောဟောင်းချုပ်လို့သစ်ပေါ်တာဒါဖြစ်ပြက်ဖဲရွာကနေသောဟောင်းချုပ်လို့သစ်ပေါ်တာဒါဖြစ်ပြက်ဖဲစီကနေကြလိုက်တယ်တော့လားဟောင်းချုပ်လို့သစ်ပေါ်တာဒါဖြစ်ပြက်ဖဲဒါပေကိုယ်တဏ္ဍမဘောညာဘောပါသည်ဖြစ်ပြက်ခန္ဓာတွေကဖြစ်ပြက်ဒီတဲ့ဘောပြနေမှာပါပဲမင်းဖြစ်ပြက်နေတာပဲမင်းဖြစ်ပြက်နေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြတလုံးအသုံးပြုဆုံးဖြတ်ချက်တာချနေလွဲเสียမရှိပါဘူသူတော်ကောင်းအရေးမှဆွဲမသေးပါသေးနဲ့သူတော်ကောင်းအရေးမှဆွဲမသေးပါသေးနဲ့
သူတော်ကောင်းတွေစူပေါင်းပြီးတကလားအထုတ်နေကြတယ်သူတော်ကောင်းတရားပွဲတွေမှာကိုတရားအညာသာဖြစ်မနေပါသေးနဲ့သူတော်ကောင်းတွေစူပေါင်းပြီးတကလားအထုတ်နေကြတယ်သူတော်ကောင်းတရားပွဲတွေမှာကိုတရားအညာသာဖြစ်မနေပါသေးနဲ့ဤမေပင်ဇခန္ဓာဤငါးပါးသောခန္ဓာတို့သည်အနေစာမြဲခြင်းသဘောမရှိကုန်အဒုဝါခိုင်မာခြင်းသဘောမရှိကုန်အသာရာနိသာရာမရှိကုန်သလာရေရှာရာကုန်၏ဘလောကဓမ္မာပြည့်စည်ခြင်းသဘောရှိကုန်၏ဝိပရိနာမဓမ္မာပေါက်ပြန်ခြင်းသဘောရှိကုန်၏မရဏဓမ္မာသေဆုံးခြင်းသဘောရှိကုန်၏ဝိဘောဓမ္မာဆုံးရှုံးခြင်းသဘောရှိကုန်၏သင်္ခတာဖမ်းမှပြုမြာကုန်၏ပပင်ကုဏောဘယုဖြဲ့ပြုခွင့်ခြင်းသဘောရှိကုန်၏အနေသာအနေသာလက္ခဏာ10ပါးသည်ဤမေပင်ဇခန္ဓာဤငါးပါးသောခန္ဓာတို့သည်အနတ္တကိုမုတ်ကုန်သို့မြာကုန်အလိုသို့မလိုက်ကုန်ပရိကြံဝဉ္ဇဉ်အမြဲခင်သောသူသိမ့်ပြန်ပါတော့သာရိရိတာနှစ်သာရဟုသမျှနိမြူသာမရှင်အစဉ်စိတ်ခင်သောတရားတို့သာရိဒုစာကောင်းမြတ်ချမ်းသာမင်္ဂလာဒုက္ခဟုသမျှနိမြူသာမနိချီနီသောတရားတို့သာရိဒုံညာထောက်ရာတရားကိုဝရနုတသုတသိမရှိလုံလုံသုံးမကြသောတရားတို့သာရိအနတ္တအနတ္တလက္ခဏာ၅ပါးဒီဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာခန္ဓာကိုယ်ယူကိုယ်စီကိုငါရတာကြမှာတော့ခန္ဓာတွေကပြောနေတာပြောပြနေတာပြဘောဖြစ်ဖြစ်ဒုက္ခသစ္စာတွေပဲပြရမှာဘောပြောပြန်တယ်ဖြစ်ဖြစ်ဒုက္ခသစ္စာသဘောတွေပဲပြောရမှာပေါ့ဒါပေမဲ့ခန္ဓာသဘောခန္ဓာပြောနေတာကဖြစ်ဖြစ်ဒုက္ခသစ္စာဒါလေးတွေကိုခန္ဓာသဘောငါမရောစင်မူ၍ခန္ဓာပြင်ပလည်းညာမထွက်စင်မူ၍ခန္ဓာတွေကဘာပြောနေတယ်ဆိုတာညာမျက်ခြေမပြတ်တမ်းစောင့်ကြည့်ခဲ့ခန္ဓာညာလေးကမေကသစ္စာဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလူကျင်စရာရကျင်စရာတွေ့တာစရာမမောစရာမရှိပါဘူးလူကျင်တတ်တဲ့တွေ့တာတတ်တဲ့မမောတတ်တဲ့တဏှာဥပါရံကနေချုပ်နေသဖြင့်သိနေတာကသမှုရိယသစ္စာအကျုံးသမှုရိယချုပ်နေမှာပေါ့ပဲအကျိုးဝိဩနာကတိနောက်တစ်ပတ်တွေ့စရာမရှိတော့ပါဘူးနောက်တစ်ပတ်အပေလေးပါဩနာကတိနဲ့ဥဒါကိုရမှာကသောတပအရိယတို့မျက်မှောက်ပြောတဲ့နိရောဓသစ္စာဒါသစ္စာလေးပါးဆိုင်တဲ့လူကြီးပဲသစ္စာလေးပါးခိုက်တဲ့လူကြီးပဲသစ္စာလေးပါးဆိုင်အောင်အာထုတမှုနိုင်ညာလို့သောဓဗ္ဗံသက္ကရာကံအနာဂံယဟနာဖြစ်တော်မူသွားကြတာပါသစ္စာလေးပါးဆိုင်အောင်ဆရာမကိုသင်ရမှုညာဖြင့်မိမိလိုလိုကိုယ်တော်တိုင်ထိုးရင်းမိရကလာတည်သွားအောင်ကြိုးစားရမှုနိုင်ညာလို့ပိသကဗုဒ္ဓအဆူဆူတပ်ပညုတရှင်တော်မြတ်ဘုရားအဆူဆူလောကသုံးပါထင်းထင်းရှားရှားပွင့်တော်မူတော်မူသွားကြတာပါပဲဒါပဲယောဂီပေါင်းသူတော်ကောင်းတို့အထုံနေကြတဲ့အလုတ်ထုအလုံးများအကျဉ်ထုချင်းများကြီးအားလဲသစ္စာလေးပါးဆိုင်တဲ့လူကြီးသစ္စာလေးပါးကိုက်တဲ့လူကြီးကိုယ်စီကိုယ်စီထားမြောက်နေကြပါမို့လားအရိယာလောင်းကြောင့်ပေါ်ဖြင့်ရှောက်လာမိနေကြပြီလို့ဝမ်းမြောက်နိုင်ပါတယ်ကဲနောက်ထပ်10မိနစ်လောက်ကြိုးစားလိုက်ကြပါဦးThank you.
Okay, Arunga Yogi Pondura Gaunwe Chinti Bhavi, Arunga Chananya Bhavi, Yerana Domane, Chindra Mogosia Rabiadu, Hotamana Havaya Puzo Bidoma, Tonga de Bomara, Tita Dida, Nadan with a Boji, Yamia Sansan Sinra Jaya Hong, Arunga Chava, Leo Chiva, Laizu Java, the Ninja Guzo Chimalaji, the Quakaima, Arunga Laizu Java, Imaya. Dhammanu Dhamma Badi Badiya Bodham Buzemi Imaya Dhammanu Dhamma Badi Badiya Dhamma Buzemi Imaya Dhammanu Dhamma Badi Badiya Sangam Buzemi Tabido Tabido Madozi Tilo Gautaradia Kuba Ali Yoga Kimu Badiba Ajim Yapin Piadia Ganga Jesu Roshim Mogo Siaro Piajido A Pudoja Bago Yi Yane Yaku Dhamma the Bim Sayin Jimba Yanat Yana Breda Aba Kurogondu A Padeza Tamuba Dia Tisa Leba Tanga Rindia Rugu Kandanya Yap Boba Dida A Naja Ato Naima de Jima With the Bag and Jesu Shinji Uting we are Jesu Chong Yue Dro La La Nin Taku Cho Cho Min Mami Min E Mien We La Wen Nayang Pong Yi Mita Zuruma Dhamma Dhana Teha Lura Jigo Naipan Jima Sobhya Dhamaya Kwanban Dhatta Budanya Bhagong Hi Padi Padi Dhana Ramya Jiha Shimyaoja Bhagong Hi Thaubanya Bhagong Hi Dhamma Ziri Dhatta Tadainya Dhamma Buddha Aje Nathenya Tho Nava Kamaru Gole Nivan Yima Nudanya Bhagong Yi Doji Jiwen A Jizu Chong Miu Yue Fumi Aung Aung Pa Min Pe Miu Zong Yang Wai Ye Mita Zuma Dhamma Ziri Tho Tatsuwa Dwe Lejain Miao Pye Sedin Jato Udung Weiru Go Naipan Yima Udanya Bhagong Yi Koza U Manu Nuwa So Udan Tadu Yawaye Mita Zuruma Tama Zirido Tasu Adwe Shichain Miao Pye Tongan Jato Udung Weiru Go Naipan Yima Udanya Bhagong Yi Nepeto Mi Bhamya Jizu Mudaywe Mara Buramyo Paindaya Koji Moko Koji Lun Ma Sensei E Totele Mita Zuruma Dhamma Ziri Do Tasu Adwe Dudiya Jain Aphye Tongan Jato Udung Weiru Go Naipan Yima Udanya Bhagong Yi Udeng Shui Domo Mo Ta Sai Aung Nai Mien Aung Mwen Kang Chau Mien Kong Mani Mita Zuma Dhamma Buddha Aphye
တသိမ့်ကြသောဘဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်ပြုရန်ကြပါကုန်၏ဥတ္တမိသားစုမဓမ္မပူဇာဖြင့်မဟာကောင်းကြသောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်ပြုရန်ကြပါကုန်၏ရေမွန်တောင်ရက်ွက်ကုမြင့်စုဒေါသမလိုင်တာကောင်းနေခန့်ညံလင်းထွန်းမိသားစုတို့မှဓမ္မပူဇာဖြင့်သုံးသောကြသောဘဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်ပြုရညပါကုန်၏ကုကြည်မြင့်ဒေါခင်မာမိသားစုမှဓမ္မစီရီတော်အတွက်သုံးသောကားတော်ကြသောဘုဒ္ဓမေတို့ကိုနိဗ္ဗာန်ရည်မှန်ပြုရညပါကုန်၏သမရဗုဒ္ဓမြို့ပန္တော်ယဥတေညောဒေါခေညောမိသားစုမဓမ္မပူဇာဖြင့်သုံးသောကြသောဘဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်ပြုရညပါကုန်၏ကုမြင့်အောင်အောင်ပမြင်ပေမျိုးစုံရောက်ဝယ်၏မိသားစုမတော့ရာကြောင်လက်ခင်ရန်အတွက်မာကောင်းကြသောဘုဒ္ဓမွေတို့ကိုနိဗ္ဗာန်ရည်မှန်ပြုရညပါကုန်၏အများကောင်းမှုအပြည့်ဖြင့်ဓမ္မစီရီတော်အတွက်ကိုးဆောင်ချက်ဓမ္မပူဇာဖြင့်ခွန်တောင်းကြတော့နဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်လူရညပါကုန်၏အရှင်ဘုရားဤကုသိုလ်သမားတို့၏ဘုဘာကကို32ဘုံ၌ကျင်လီကြကုန်သောဝေနိယသုခိတဒုခိတတတဝါပေါင်းတို့အားအမြအမြတိဝေငါကြပါကုန်၏အမြရာကြ၍ကိုစိတ်နှဖျားကျမ်းမာကမ်းမာကြသည်ဖြစ်ကြပါသေးသောကုသိုလ်သာဓုသာဓုသာဓုကုသိုလ်မြတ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 ်ဘုရားပါဘုရားသာဓုသာဓုသာဓုကုသိုလ်သာဓုသာဓုသာဓုယနေ့ညကုသိုလ်ရှင်များနဲ့တကွာအားလုံးသောယောဂီပေါင်းသူတော်ကောင်းတွေကျမ်းညမမချမ်းချမ်းသာသာနဲ့တာနာရတရားသစ္စာတရားဝိပဿနာလိုအထုံမူကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပေးမှလုံးဝစေရသည်တဲ့ဟောစတဲ့တဘုတို့တည်း၍ကြိုးစားမြေကိုစီကိုစီအထုံနိုင်ကြပါစေ မောဂုတ်တဝကအနွယ်ဝင်ယောဂီသူတော်စင်ပေါင်းတို့ခင်ဗျာဆရာတော်ဗဒနာသူမနာမဟာကမ္မဋ္ဌာနာသရိယအရှင်သူမြတ်62ချိန်မြောက်တရင်ကျော်ကာလရိဒ္ဓစခန်းဘွဲတွင်ဟောကြားတော်မူအပ်သောကာမဂုဏ်အပြစ်ပြတရားတော်ကိုမနေ့ဗမနေ့6:15တွင်တစ်ချိန်နေ့ကင်း12:15တွင်တစ်ချိန်ညနေ6:15တွင်တစ်ချိန် MRTV4မဟာဘောဓိယုတ်တန်လိုက်မှထုတ်လွှင့်ပြသသွားမည်ဆိုတဲ့အကြောင်းတရားချစ်ခင်သူတော်စင်ပေါင်းနာကြားနိုင်ရန်အတိပေးကြင်ညာနှိုးဆော်အပ်ပါသည်ခင်ဗျာ။